မင်္ဂလာပါရှင်အားလုံးပဲမင်္ဂလာနေတဲ့ခင်ဗျာကျွန်မတို့ဒီဓာတ်ရုပ်ကလေးရခံမှာဒီနေ့လုပ်မဲ့ပွဲအတွက်ခန္ဓာမှု MC မှုဆော့ဝဲဖြစ်ပါတယ်ကျွန်မမိဘနာမည်နဲ့ဇာတ်ရေးပါတယ်ကျွန်မကဒီနေ့ဟိုဆွေးနွေးမဲ့ဇာတ်ရုပ်မျိုးဆက်ပေးခြင်းပါတယ်တင်ညမာရဲ့စီစဉ်တဲ့ Digital Digital စာပေဇေကွက်စီတို့ဆိုတဲ့နာမည်နဲ့ဆရာများဆွေးနွေးမှာဖြစ်ပါတယ်ဇာတ်ကန်ဆွေးနွေးမဲ့ဇာတ်ရတော့ဆရာဟန်စောပါအောင်ရင်ဆွေးနွေးမဲ့ဆရာလေးကတော့ဆရာဝင်းလိုက်ဆရာစီရသူဆရာစိုးတီဟာနောင်ဖြစ်ပါရဲ့ရှင်ဆရာများကျေးဇူးတူပြီးဆင်မောကြွပေးပါရှင်ကျွန်မဒီနေရာမှာတခုလောက်မြတ်တာရခဲ့ကြပါတယ်ဟိုကျွန်တော်တို့ဖုန်းရင်းတော့လေးနော်အနောက်ဆက်တည်လို့ကြားပါရဲ့ရှင်တန်လေးလေးဆိုင်းရလို့ပေးကြပါနော်ကျေးဇူးတင်ပါတယ်ဆရာများနေရာယူပြီးဖြစ်တဲ့အတွက် digital service frequency တို့ဆိုရဲခေါင်းစဉ်နဲ့ဆရာများအစတည်းဆွေးနွေးပေးပါတယ်မေတ္တာခံပါတယ်ရှင်
အတွေ့အကြုံတွေအများကြီးရှိတယ်။ကိုယ်တိုင်ကလည်း digital platform မှာရှိရတယ်လို့စာပေလို့ဖတ်ရှုနေနိုင်တယ်ကြောက်ဖြစ်တယ်နော်။ဒီမှာအတွေ့အကြုံတွေအများကြီးတော့ရှိတယ်။အဲ့တော့ကျွန်တော်တို့ဒီနေ့ panel ကတော့ကျွန်တော်ရွေးချယ်တာတဲ့အခါမှာတကယ်ကို digital platform ပေါ်မှာတက်ထွေးလို့လုပ်နေတဲ့လူတွေရဲ့အခက်အခဲတော့မအောင်ဘူးနော်။အခုတော့ဒီပညာပိုင်းဆိုင်ရာကြွန့်ချင်ပြီးတော့ဒီပေါ်မှာကျွန်တော်တို့အများကြီးထောက်ပံ့ပေးနိုင်တဲ့ဆရာပါတယ်။အဲ့တော့တို့ကဆရာရဲ့လူတွေဖြစ်တယ်၊ထုတ်ဝေသူတွေဖြစ်တယ်။အဲ့ဒါနောက်တော့ editor တွေဖြစ်တယ်ဒီ platform ကိုအသုံးပြုလို့ရှိရင်ကျွန်တော်ရဲ့ဒီစာပေစိတ်ကဘယ်လောက်ထိတိုင်းတယ်တိုးတက်နိုင်မလဲဆိုရင်အတွေ့အကြုံရှိရဆရာတွေဖြစ်တယ်။အဲ့တော့ကျွန်တော် perspective တွေပြန်ကြည့်လို့ရှိရင်ထုတ်ဝေသူနဲ့ platform ပေါ်မှာလုပ်လို့မျိုးရှိရဒီပညာကျွမ်းလို့ရှိရင်ဆရာရဲ့ဆရာကိုယ်တိုင်ထုတ် editor ကိုယ်တိုင်ကျွန်တော်ပါဝင်လို့တော့တွေ့လို့မဖြစ်ပါဘူးနော်။အဲ့တော့ဒီစိတ်ပြပညာဒီပုံစံနဲ့ကျွန်တော်တို့ပေါ်မှာဖြစ်ပါတယ်။နောက်တစ်ခါကျွန်တော်ဒီနေ့စိတ်ပြမှာကျွန်တော်ရွေးချယ်တာတဲ့အခါ B လေးလုံးနဲ့ S လုံးဖြစ်ပါတယ်။ B ကတော့ကျွန်တော် platform အကြောင်းပါ။ဒီ platform မှာကျွန်တော်ဘာတွေလုပ်လို့ရမလဲဆိုတော့ကျွန်တော်ဆွေးနွေးမှဖြစ်တယ်။အဲ့တော့ဒီ platform မှာတက်လာတဲ့အချိန်မှာဆိုင်ရေးဆရာတွေထုတ်ဝေသူတွေနောက်တစ်ခါဒီ editor တွေနဲ့ဒီတက်ဆိုင်တဲ့ setup တွေမှာတက်ဆိုင်နေတဲ့လူတွေအားလုံးကလည်း production ပေါ့နော်။သူတို့အကောင်အထည်ဘယ်လိုပြီးနိုင်မလဲပေါ့။ဒါမျိုးတွေကျွန်တော်ဆွေးနွေးမှဖြစ်ပါ။အဲ့တော့ဒီပညာရအကောင်အထည်ရှိနိုင်မလဲ။ဥပဒေရအကောင်အထည်ရှိနိုင်လို့ကျွန်တော်ပါတယ်နော်။အဲ့တော့ကျွန်တော်တို့အတွက်အရေးကြီးနေတဲ့ဟာကတော့ payment ကိစ္စပေါ့နော်။အဲ့တော့ online ပေါ်မှာပေးတဲ့အခါမှာကျွန်တော်တို့မှရှိနေတဲ့ infrastructure တွေတော့မလာဘူးเนาะ။ဒါမှမဟုတ်ဘာတွေကအဆင်သင့်ဖြစ်နေပြီလဲပေါ့။ဘာတွေကအဆင်သင့်မဖြစ်နေဘူးပေါ့။အခက်အခဲကဘာတွေရှိနေကြလဲပေါ့။ဒါတွေလည်းကျွန်တော်တို့ပြောဖို့ရှိပါတယ်။အဲနောက်တစ်ခုကကျွန်တော် policy ပေါ့နော်။ခုနပြောခဲ့တဲ့ဟာတွေအားလုံးမှာဒီဘူဝါဒပိုင်းဆိုင်ရာကာလီဘယ်လိုတွေကျွန်တော်ရေးဆွဲတင်တယ်လဲ။အဲဘူဝါဒရေးဆွဲဖို့အတွက်ကိုကျွန်တော်ဘယ်လိုတွေပါဝင်တင်တယ်လဲပေါ့နော်။အဲနောက်တစ်ခုကဘယ်လိုအချက်အလက်မျိုးတွေကိုအခြေခံထားပြီးတော့ကျွန်တော်ဒီဘူဝါဒရေးဆွဲဖို့လုပ်ရဲဆိုတော့လေဆရာတို့ကလည်းပြောနေဖြစ်ပါတယ်။နောက်တစ်ခုက S ပေါ့။အဲ့တော့ step တက်ပေါ့နော်။အဲ့တော့ digital platform ပေါ်တဲ့အချိန်မှာကျွန်တော်တို့ကစာရင်းစာရင်းတွေလိုတာလေပေါ့။နိုင်ငံတကာစာရင်းစာရင်းတွေရှိရဲ။ကျွန်တော်တို့ဒီမှာရှိရင်းကစာရင်းစာရင်းတွေကဘာတွေရှိနေတယ်လဲပေါ့နော်။ဘာတွေစက်ပြီးအကောင့်တွေပေါ်ရမလဲ။ဆိုတော့ဒါတွေလည်းကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော် B လေးလုံးနဲ့ S လုံးပေါ့နော်။အဲ့ဒါဖြစ်မယ်။ပြီးတဲ့အခါမှာအဲ့ B လေးလုံးနဲ့ S လုံးကနေပေါ့ကျွန်တော်ထွက်လာတဲ့ result တွေရှိပါမယ်။အဲ့ result တွေအားလုံးကိုကျွန်တော်တို့ဒီမှာဆရာတွေနဲ့တဘောတူညီပြီးတော့ကျွန်တော်တို့မှတ်တမ်းယူရဲနောက်ကဆရာတွေနဲ့ကျွန်တော်တို့တိုင်ပြီးတော့ဒီချက်တွေကိုကျွန်တော်တို့အောက်ပေါ်နေတဲ့ထောက်အောင်တော့လုပ်ချင်ပါတယ်ပေါ့နော်။အဲ့တော့လုပ်တဲ့အခါမှာဒီဆရာ၃ယောက်ကတော့သူတို့ရဲ့အတွေ့အကြုံတွေကိုအခြေခံပြီးတော့သူတို့ရဲ့ကြွန့်ကျင်မှုကိုအခြေခံပြီးတော့ပြင်ဆင်လာတဲ့ချက်တွေရှိပါတယ်။အဲ့ဒီအားဖြင့်ကိုအခုကျွန်တော်တို့အတူတက်ရောက်ဆွေးနွေးပါဝင်နားထောင်ပေးရတဲ့ဆရာဆံပိုက်နဲ့ကျွန်တော်ကဆွေးနွေးချင်ပါသေးတယ်။အဲ့တော့ဘလို့ချင်ပြီးချင်တယ်ပေါ့။အဲ့တခြားကျွန်တော်မမြင်မိတဲ့အချက်တွေကိုဘာတွေကိုကျွန်တော်တို့အကြံပြုချင်လဲဆိုတော့လုပ်ချင်ပါ။အဲ့တော့ကျွန်တော်မေးခွန်းဆိုတာတစ်ခုကျွန်တော်ကကွန်မန့်ပုံမှာကိုကျွန်တော်ပို့လို့ဆက်ပါတယ်။ဖတ်ချက်ပေးတာဒီချက်ကတော့စဉ်းစားနေတယ်ဆိုတော့ကျွန်တော်တို့လိုချင်ပါတယ်။အဲ့ဒီအတွက်ကျွန်တော် ground rule ကိုချချင်ပါတယ်။ကျွန်တော်တို့က output တွေအများကြီးထွက်ချင်တယ် result တွေထွက်ချင်တာဖြစ်တဲ့အတွက်ဖြစ်နိုင်တဲ့အကျဉ်းပြုချက်ပါမျိုးကိုကျွန်တော်ပို့ပြီးလိုချင်ပါတယ်။နောက်ပြီးဆွေးနွေးတဲ့အခါမှာလည်းအားလုံးကိုကျွန်တော်အချိန်ကြီးကြီးရစေချင်ပါတယ်။ဒါကြောင့်မို့ကျွန်တော် login လုပ်ချင်ပြီးဆွေးနွေးဖို့အတွက်ကျွန်တော်ကမေတ္တာနဲ့ချင်ပါတယ်။ဆိုတော့ကျွန်တော် panel ကြီးစလိုက်ချင်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ literature ကိုပြင်ကြည့်ရဲ့အချိန်မှာ literature order စပါတယ်။ကျွန်တော်နှုတ်ပြောတဲ့အချိန်ကြီးကနေကျွန်တော်လာပါတယ်။အဲ့ဒီအချိန်မှာကျွန်တော်ပေလို့ပါတော့ပေါ်လာတဲ့အချိန်မှာဒီပေလို့တခြားမီဒီယာတွေပေါ်ကျွန်တော်ရောက်ပါတယ်ဒါပေမဲ့ခြေပြန့်မှုကမရှိဘူးပေါ့နော်အဲ့နောက်ပိုင်းမှာကျွန်တော်ပြန်ကြည့်ရတဲ့အချိန်မှာ printing press တွေပေါ်လာပါတယ်ပုံလေးဆက်တွေပေါ်လာတယ်ပုံလေးဆက်တွေပေါ်လာတဲ့အချိန်မှာဒီတခြားအများကြီးခြေပြန့်သွားတဲ့အခါမျိုးကိုကျွန်တော်တွေ့ရပါတယ်အဲ့ဒီမှာလူထုနဲ့အများကြီးနှိစက်မှုတွေဖြစ်လာတယ်အဲ့ဒီတက်တန်းကြီးကအခုချိန်ကြီးကိုကျွန်တော်ပုံလေးတက်ထုတ်ပြရတဲ့အခါဒီ3ချိန်ကြီးကျွန်တော်ရက်တည်ရှိနေတာတွေ့ရတယ်ပေါ့အဲ့တော့ပုံလေးတက်နိုင်ငံတို့ကတော့ဒါ main stream အနေနဲ့ကျွန်တော်ဖြစ်သွားပြီပေါ့နော်ဖြစ်တဲ့အနေအထားမှာရှိရတယ်ဒါပေမဲ့လည်းဒီကျွန်တော်နိုင်ငံရဲ့အခြေအနေရောက်လို့ရှိရင်ပုံလေးကမှလည်းအဲသူတို့ကဒီရက်တင်နိုင်ဖို့အတွက်နော်ဆက်လက်ဖို့နိုင်ဖို့အတွက်ရုပ်ကံရနေထားရှိရတယ်ဒါပေမဲ့ KK ဒီလိုပြန်ကြည့်တဲ့အခါမှာ ID ကတော်တော်ကြီးဟိုတက်တော့ဖြစ်လာတယ်ပေါ့ဒါဖြစ်လာပြီးတိုင်အောင်တော့ကျွန်တော်တို့က mobile phone တွေပေါ်မှာ internet တွေတိုင်းရလာတယ် mobile application တွေပဲရောက်လာတယ် ID က mobile မှာရောက်လာတဲ့အချိန်မှာကျွန်တော်တို့ကထော်တော်ကန့်လန့်နေဖြစ်ပြီးလိုက်လာတဲ့ပုံတွေ့ရတယ်ဒါပေမဲ့တော့ standard တွေမရှိခဲ့ဘူးဒါနောက်ပါအစစ်အစစ်ကိုလို့တက်ဖို့လို့ကျွန်တော်အားနေခဲ့တာကိုကျွန်တော်တွေ့တာ။ဒါပေမဲ့လည်းကျွန်တော်ဒီပုံမှာစိတ်ပြည့်စရာမလိုဘူးပေါ့နော်။ဒါကိုကျွန်တော်အကောင်းဆုံးပုံလို့လုပ်မလဲဘူး။ဒီကြာဒီကတော့ digital platform နဲ့ပတ်သက်ရင်တော့ကျွန်တော်ကကျွန်တော် region မှာနောက်ကျနေတယ်ဆိုကျွန်တော်တွေ့ရမှာပေါ့။ဒါလေးကိုကျွန်တော်အဓိကဆွေးနွေးချင်တာပေါ့လေ။အဲ့တော့ကျွန်တော်တော့ပထမဆုံးအနေနဲ့ဒီဒီတစ်လုံးကိုစာချင်တာပေါ့လေ။ API ကျွန်တော် platform ပေါ့။ digital platform ကကျွန်တော်စာပေအတွက်တကယ်ပဲလိုအပ်နေတာပေါ့။ဒီ platform ရှိတာတဲ့အတွက်ကျွန်တော်တို့ကစာပေကိုမြို့တုတ်တော့ဘွာဆိုင်ရေးဆရာတွေရောစာဖတ်တဲ့လူတွေရောအနှစ်ချုပ်ပြောရင်နိုင်ငံရေးကိုမြို့တုတ်တော့ဘွာဘလောက်အတိုင်းတာဒီသွားတဲ့ဆိုတဲ့ဟောင်းကျွန်တော်စတင်ပါတယ်အဲ့ဒီဟာတွေကိုဆရာစီရေသူကနေပြောစာပြီးတော့ဆရာရဲ့ perspective နဲ့စာပြောပြပါမယ်မြန်တယ်ရဲ့ခင်ဗျာ Okay ဟုတ်ကျေးဇူးပါအဲ့တော့ကျွန်တော်တို့ခုနကကိုဟန်ဆိုပြောရတာပေါ့နော်ဒီ
ပုံနှိပ်ဆက်ကျွန်တော်တို့ဒီ Gutenberg ကထွက်ပြီးတဲ့နောက်ပိုင်းမှာဒီ digital အခုပေါ်စာပေရောက်လာတဲ့ဟာဒါကပုံနှိပ်ဆက်ထွက်ပြီးတဲ့နောက်ပိုင်းမှာဒါအကြီးမားဆုံးဒါပြောင်းလဲမှုပါဆိုတော့ပုံနှိပ်ဆက်ကြောင့်ဒီကမ္ဘာတစ်ပိုင်းကျွန်တော်တို့ပြောင်းသွားရတယ်ပြီးပညာခေတ်ကိုရောက်ဖို့အတွက်ကျွန်တော်တို့ခြေလှမ်းခင်းပေးနိုင်လို့အခုချိန်ကလည်းနောက်ထပ် revolution ကျွန်တော်တို့တစ်ခုပေါ့ပြောရရင်ပုံနှိပ်ဆက်ပြီးတဲ့နောက်ပိုင်းမှာ revolution တစ်ခုပေါ့အဲ့တော့ဟို digital platform လိုအပ်လားမလိုလားလားပေါ့နော်ဒါကတော့မင်းနေစရာမေးဖို့ပုံမဟုတ်တော့ဘူးနော် digital platform ရှိလဲရှိနေပြီတုံးလဲကျွန်တော်တို့တုံးနေကြပြီအဲ့တော့ဘယ်လောက်တိုင်းတာဒီတုံးမလဲပေါ့နော်ကျွန်တော်တို့ဘယ်လိုတုံးမလဲဘယ်လောက်ဒီကျွန်တော်တို့မြင့်တင်လို့ရမလဲပေါ့နော်မြန်မာနိုင်ငံချင်းနဲ့လည်းဘယ်လိုကိုက်မလဲအဲဒါတွေပဲကျွန်တော်တို့ကပြန်စစ်စားရတော့မှာကျွန်တော်တို့ဖြစ်တယ်ပေါ့နော်အဲ့တော့မြန်မာပြည်အတွက်ကြတော့လည်းမဖြစ်နိုင်လဲဆိုတော့ဒီစာအုပ်စာပေတွေကဒါဒီဝေးလံကောင်ပြဒေတာတွေဆိုရင်ဒါတယ်ဘူဆောင်ရင်ခက်ခဲတာတော့ကြောင့်ရောက်ဖို့ကျွန်တော်တို့ခက်ရနေတယ်ဒါပေမဲ့ digital platform ကိုတင်လိုက်ရင်တော့ဒါတွေကလူအများကြီးစီကျွန်တော်လိုလည်းကူမူရောက်သွားနိုင်တယ်ပေါ့နော်ဆိုတဲ့အခါကျတော့လိုအပ်မှုကတော့ကျွန်တော်တို့ထင်ရှားတယ်ဒါမဲ့ဘာလို့ပြန်ကြည့်ရမှာလဲဆိုတော့အဲ့ဘောကလည်းကျွန်တော်တို့ကစာပေထုတ်ဝေတဲ့လူတွေကျွန်တော်တို့လုပ်ငန်းရှင်တွေတော်တော်စာပေရေးသားတဲ့လူတွေပေါ့နော် content producer တွေဒီလူတွေကအချိုးမြက်ဝေချေးအဖြစ်အချိုးမြက်ပြန်လည်ခန်းစားလို့ရမှာအချိုးမြက်ပြန်လည်ခန်းစားလို့ရတဲ့အခါကျတော့မှာပဲဒါကသူတို့ကရေးသွေးကောင်းတဲ့စာပေတွေကိုကျွန်တော်ထုတ်ဝေနိုင်မယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ဖြန့်ဖြူးနိုင်မယ်ပေါ့နော်ဆိုတော့အဲ့ဒါလည်းကျွန်တော်တို့တစ်ချက်ပေါ့နောက်တစ်ချက်ကတော့ဘာလဲဆိုတော့ဒီအခုခေတ်မှာကတော့ကျွန်တော်တို့ဘယ်လိုများမဆိုကျွန်တော်တို့ digital ကျွန်တော်တို့ဖြစ်လာပါပြီ digital နဲ့ပတ်ကူပတ်သက်ရတယ်ပေါ့နော်ကျွန်တော်တို့80ရာခိုင်နှုန်းပတ်သက်မှာလား30ရာခိုင်နှုန်းပတ်သက်မှာလား40ရာခိုင်နှုန်းပတ်သက်မှာလားဒါပဲကျွန်တော်တို့ဟိုလုပ်ငန်းတော်တော်ကိုပြီးသွားမယ်တေပို့ဆောင်ရေးပဲဖြစ်ဖြစ်ကျွန်တော်ရုပ်ရှင်ပဲဖြစ်ဖြစ်ဖြော်ရည်ဖြော်ရည်ပဲဖြစ်ဖြစ်ဘယ်ဟာမဆိုကျွန်တော်တို့ကဒီ digital နဲ့ကျွန်တော်ပတ်ကူပတ်သက်ရအဲ့တော့ကျွန်တော်တို့ဒီစာပေရလဲသူများတွေအမြင်ဖွင့်ပေးမဲ့စာပေကိုယ်တိုင်ခိုက်က digital ဘောမရောက်ဘူးဆိုရင်ကျွန်တော်တို့ကိုယ်တိုင်ခိုက်ကဒါအမြင်ဖွင့်ပေးမဲ့ဆိုတဲ့ဟာနဲ့ကျွန်တော်ကပြောင်းပြန်ဖြစ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဒီ digital platform မှာကျွန်တော်က content နဲ့ကျွန်တော်တို့ရေးတဲ့လူဖြစ်တယ်ပြီးတဲ့အခါကျတော့ဒီဘဝအနေနဲ့ကျွန်တော်အကျိုးခံစားရတယ်ဆိုတော့အကျိုးခံစားရတယ်ဆိုတော့ဖတ်ရှုရပုံကိုဖြစ်တဲ့အတွက်ကျွန်တော်အနေနဲ့တော့ digital platform အတီးတယ်လို့ကျွန်တော်တို့အရှိန်မြင့်တယ်လည်းကျွန်တော်တို့ထင်ပါတယ် digital platform ကကျွန်တော်တို့နိုင်ငံမှာဆိုရင်တော့တော့နောက်ကျနေသေးတယ်ပေါ့နော်လုပ်တဲ့လူတွေလည်းကျွန်တော်တို့လုပ်နေကြရတယ်ဒါပေမဲ့နိုင်ငံရဲ့ခြေအနေကတော့ကျွန်တော်နောက်ကျနေသေးတယ်ဒါပေမဲ့မြန်မာပြည်အတွက်ကတော့ပိုးတော့ကျွန်တော်တို့လုပ်တင်နေတယ် American လိုဟာမျိုးမှာတော့စာအုပ်ဆိုင်တွေပါတယ်ကျွန်တော်တို့အားကောင်းတယ်စာပေထုတ်ဝေမှုပြန်ပြူးမှုရန်တရားအားကောင်းတဲ့အတွက်သူတို့စီမှာဆိုရင်တော့ digital တက်မလာရင်တော့မှအများကြီးကျွန်တော်ပြဿနာမရှိဘူး။မြန်မာပြည်လိုဟာမျိုးကတော့ခုနကပြောခဲ့တဲ့တည်ယူပို့ဆောင်ရေးအခက်အခဲရှိတယ်။မြို့ကြီးတွေမြို့ငယ်တွေမှာစာအုပ်ဆိုင်တွေဖွင့်နိုင်ဖို့အတွက်အားနည်းတယ်။အဲ့ဒီကိုအရောက်သွားနိုင်ဖို့ခက်ခဲတယ်ပေါ့နော်။အဲ့ဒါတွေတော့ကြောက်မလို့ကျွန်တော်တို့ဒီ digital platform ကတော့ကျွန်တော်အနေနဲ့လိုအပ်တယ်မြင်ပါတယ်ခင်ဗျ။ဒီလိုပဲပထမဆုံးအစားဆွေးနေကြတယ်ဟုတ်ကဲ့ဟိုဆရာစီကျေးဇူးတင်ပါတယ်ပေါ့နော်ဒါကျွန်တော်တို့ဟိုဒီ platform ကလိုအပ်မှုတစ်ခုကတည်ချသွားရပေါ့လေတည်ချသွားတဲ့အခါမှာလက်ရှိကျွန်တော်တို့အနေနဲ့ဆိုရင်ဝင်စင်းစီမရှိတော့ရှိပါလားရှိပါဘူးလေအဲ့တော့ဟိုဝင်စင်းရဆရာကိုဝင်လိုက်ပေါ့နော်ပြင်ချင်တာကဟိုလက်ရှိမှာဝင်စင်းရလည်း၃နှစ်လောက်ရှိပြီပေါ့နော်ဟောဆိုင်ဆရာအနေနဲ့ရှုတော့မှပြောတဲ့ဟာကတော့ဒီ platform ပေါ်သွားတဲ့နေဆိုတာတည်ချသွားပြီပေါ့အဲ့တော့အဲ့ဒီမှာဒီ platform မှာဆရာတို့အလုပ်လုပ်တဲ့အခါမှာဒီပထမတည်ချင်တဲ့မိကုံကတော့ဒီစာကြီးစရာနဲ့ဒီ platform နဲ့ဈာထဲမှာရှိရတော့မှာဆရာတို့ဆက်ဆံရတဲ့အချိန်တွေမှာလည်းဖြည့်ဖြည့်ရှိနေတယ်ပေါ့နော်ဒါတော့ဒီစာကြီးစရာစိတ်ပါဝင်စားမှုရှိနေဆိုတော့ limited နေချင်ပါလေအဲနောက်တစ်ခုကကျွန်တော်တို့ကဒီ platform မှာဆရာတို့တောင်းတာဒီပညာသုံးနေရပြီပေါ့နော်သုံးရတဲ့အခါမှာဒီပြန်တဲ့ပတ်သက်လို့ဒီ platform ကို market ရှိတယ်ဒီ main တစ်ခုကိုဖြည့်စေချင်ပါလေအားလုံးဒီမှာစာကြီးစရာတွေစာပေနဲ့ပတ်သက်ပြီးတော့ digital နဲ့ပြောရရင်တော့နောက်ခုရှိရအောင်အတိုင်းအဝိုင်းအထုတ်ဝေသူရှိမယ်စာကြီးစရာအတိုင်းအဝိုင်းရှိမယ်ဆိုင်စီအတိုင်းဝိုင်းတော့အလုံးဟာ digital platform ပေါ်မှာအကုန်လုံးသွားတင်ရတယ်လိုလိုချင်ချင်ပဲရှိကြတယ်ဒီ digital platform ပေါ်မှာသူတို့ယုံကြည်ကြတယ်အထုတ်ဝေသူအတိုင်းဝိုင်းကြတော့သူကတော့ပြဿနာကသူတို့ထုတ်ထားတဲ့စောင့်ရည်တွေရှိတယ် digital platform ပေါ်မှာတင်လိုက်ရလို့ချင်းသူတို့ရဲ့ဒီ circulation နဲ့ကြာကောင်းလားဆိုတော့ဆိုရင်ဘဝမှာတချို့ထုတ်ဝေသူတွေမှာရှိတယ်တချို့ထုတ်ဝေသူတွေကြတော့လေဒီတင်းတုတ်ကြတယ်နှစ်ဖက်ကိုတူဝေသွားရမယ်လို့မြင်ရတဲ့ထုတ်ဝေသူတွေရှိတာပေါ့အဲ့တော့ကျွန်တော်တို့က digital platform ကိုဒီစာပေနည်းနဲ့သွားမယ်ဆိုလို့ချင်းစာရေးဆရာအတိုင်းဝိုင်းရောထုတ်ဝေသူအတိုင်းဝိုင်းရောဒီ digital platform ကိုကျူးစူဖို့တော့လိုလိမ့်မယ်လို့ထင်တယ်။အဲ့ဒါဒီလိုပဲပြီးနောက်တစ်ခုကကျတော့ကျွန်တော်တို့ဒီဘက်စာဖတ်သူတွေပိုင်းကျန်တာပေါ့ digital platform ကိုဖတ်နေတဲ့လူတွေမှာဒါကြတော့ပြဿနာကသူကအပြင်မှာတကယ်တမ်းကရောင်းကောင်းနေတဲ့စာအုပ်တွေနာမည်ကြီးတယ်ဆိုတော့ဒီယသစာပေတွေပေါ့အဲ့ဒါတွေကို digital platform မှာမသိနေတဲ့လူတွေအများကြီးရှိနေတာတွေ့ကျွန်တော်တို့ဝင်စင်းအတွေ့အကြုံရပါတကယ်တမ်းကတော့ဥပမာကျွန်တော်တို့အခုဖြောပြီးစာအုပ်လိုင်းမှာငါးဆိုင်ကြီးပျောက်သွားတယ်ဖြောပြီးစာအုပ်ကြီး
ဟိုပျောက်သွားတယ်ပေါ့ချွေပြီးစာအုပ်စည်းကွက်တွေရောပါလာတယ်အဲ့ဒီချိန်မှာအပြင်မှာကျတော့တကယ်တမ်းက digital platform ပေါ်မှာဆွဆွမြဲမြဲဖတ်နေကြတာဒီချွေပြီးဝတ္ထုတွေဖတ်တဲ့လူကြီးရာပုံများတယ်အဲနောက်တစ်ခုကကျတော့စာရေးဆရာတွေနဲ့ကျွန်တော်တို့နဲ့ visual တွေမှာဒီလုပ်တဲ့ကာကြူကတော့ထုတ်ဝေသူတွေနဲ့ကကျွန်တော်တို့အရင်ကြီးအဆင်မပြေဘူး digitalize လုပ်ရတဲ့ပုံကြားစည်းတွေလည်းပုံများတယ်တကယ်တမ်းကကျွန်တော်တို့ဒီ digital platform ကိုရောက်လို့ဆိုအားလုံးသိရစောကြီးရှိမယ်ဒီလုပ်ရှိမယ်ဆိုတော့ဒီနေ့ unicorn မှာတကယ်တမ်းကျွန်တော် printer မှာသွားနေတာကဒီ wind farm နဲ့သွားနေကြတယ်အဲ့တော့ကျွန်တော်တို့ကအကုန်လုံး concept ပြန်လုပ်ရတယ် proof တွေအကုန်ပြန်စစ်ကြတယ်ကျွန်တော်တို့ digital ကိုသွားတယ်လို့ပြောပေမဲ့တကယ်တမ်းကျွန်တော်တို့ထုတ်ဝေသူတယောက်လို့ပဲအကုန်လုံးပြန်လုပ်ကြတယ်စာအုပ်တို့ကိုစာရေးဆရာစာအုပ်တို့ပေးလိုက်မယ်ဆိုဆိုလိုတာကဗျာ तू ကသူ့ရဲ့ paper ပဲစာအုပ်တို့ပေးလိုက်တယ်ဆိုကျွန်တော်တို့ digitize အကုန်ပြန်လုပ်ရတယ်တိုင်ပြန်လုပ်တော့ထုတ်ဝေသူကတော့ software ပြီးပေးတယ်ဒါပေမဲ့ software ပြီးပေးဆိုတော့ wind farm နဲ့ပြင်နေတယ်ကျွန်တော် digital ပေါ်တင်လို့မရဘူးအကုန်လုံးတချို့ farm တွေကတော့ complex လုပ်လို့အဆင်ပြေတယ် computer တွေရှိတယ်ဒါပေမဲ့ proof တော့အနည်းဆုံးပြန်စစ်ရတယ်အဲ့တချို့ form တွေကြတော့အဆင်မပြေဘူးဒါတွေကတော့ကျွန်တော်တို့အခက်အခဲဖြစ်နေတဲ့ခါကျတော့ဒီအချိန်မှာလက်ရှိကုန်ကြစီညာနေသေးတယ်အကုန်လုံးကတော့ပြောင်းအောင်မှာတော့ digital ဘက်ကိုသွားမယ်ဆိုတော့စာဖတ်သူရောစာရေးသူရောထုတ်ဝေသူရောအားလုံးပူးပေါင်းပြီးလက်တွဲပြီးသွားမယ်လို့ထင်ပါတယ်အဲ့တော့ကိုဝင်လိုက်ဆက်ပြီးရောအေဂျင်နီဟာလေဟိုဒီ platform ကိုစာပြီးမိတ်ဆက်တယ်နော်သုံးခဲ့လက်ရှိတယ်အကြီးမားဆုံးအထက်တည်းဆိုတာဘယ်ဟာဖြစ်မလဲအကြီးမားဆုံးလက်ရှိကျွန်တော်တို့အခက်အခဲကတော့ digitalize လုပ်ရတာပဲလို့ပြောချင်တာအဲ့တော့ဒီ size ဆီကနေထုတ်ဝေသူကြားထဲမှာဟိုဒီဝေစင်းရတဲ့ platform တွေနဲ့ဝင်လာတဲ့အချိန်မှာအဲ့ဒီကတို့နားလည်မှုကဘယ်လိုပုံစံမျိုးရှိလဲ။အာနားလည်မှုက size ဆီရတဲ့ဘက်က digital ပုံမှာနားလည်မှုကအရင်ကောင်းလေ။ဟိုအားပြီးတယ်ကျူဆူကြတယ်ကျွန်တော်တို့ပုံမှာအများကြီးပုံမူမှုတွေရှိတယ်ပံ့ပိုးမှုရှိတယ်။ပြီးတော့ support တူတွေကို size ဆီရတဲ့ပုံနိုင်ငံငွေကြေးရလို့မှုတစုံတရာဆိုတာထက်သူတို့စာအုပ်ပြည့်ပြည့်နှံ့နှံ့ဖတ်စီခြင်းနဲ့စီနာရှိတယ်။အာထုတ်ဝေသူတွေအပိုင်းမှာကြတော့လေထုတ်ဝေသူကြတော့အမှန်လည်းပြောရင်တော့အာကျွန်တော်မြေဥမှာစကားလို့တော့ဟောပါဦးစီးပွားရေးလုပ်တဲ့အပိုင်းပါတယ်ပြီးတော့ယက်တီမှုဆိုတဲ့အပိုင်းဒီပါတယ်ပါတဲ့အခါကျတော့သူတို့ဘက်ကလည်းစိုးရိမ်နာမှန်ပါတယ်သူတို့ရဲ့ဆောင်ရွက်ကြသောနာဆိုတဲ့စိုးရိမ်မှုတွေရှိတယ်ဒါလူတိုင်းတော့မပြောလို့ပါဘူးကျွန်တော်နဲ့လက်တွဲလုပ်နေတဲ့ထုတ်ဝေသူတွေလည်းရှိပါတယ်လက်တွဲလုပ်နေရတဲ့ထုတ်ဝေသူတွေလည်းရှိပါတယ်ကျွန်တော်ပြောချင်တာတော့ဒီနေရာလေးထားဆိုင်ဆရာပဲဖြစ်ဖြစ်ထုတ်ဝေသူတွေကျွန်တော် digital ရှိလို့ပေပါကြဆုံးမှာမဟုတ်ပါဘူး digital နဲ့ပေပါနဲ့အတူတူတွဲသွားတယ်ဆိုရင်တော့မှပဲတကယ်တမ်းကျွန်တော်တို့ပေပါရဲ့ circulation ကိုလည်းလောလောဆယ်မှာမြန်မာနိုင်ငံအနေနဲ့မျိုးမှာမဟုတ်သေးဘူးဟုတ်ကဲ့ကြည့်ကြည့်ပါမယ်။ဆိုတော့ဟိုအဲ့ဒီကောင်ကဝင်လိုက်ဆက်ပြီးတော့ပြေးချင်တဲ့ဟာကကျွန်တော်ဈေးကွက်ကပုံသိဈေးကွက်ဆိုလို့ရှိရင်ဒါအများဆုံးဗမာရဲ့ဈေးကွက်မှာပဲရှိပါတယ်။အဲ့တော့ဝင်စင်းကနေပြီးတော့ဒီ digital platform မှာသွားလိုက်တဲ့အတွက်ဈေးကွက်ကပုံပြီးချေပြတ်သွားသလားဒီမှာဘီရဲ့ဈေးကွက်တွေမှာပဲရှိနေသလား။အာကျွန်တော်အယူအဆတော့မပြောပါနဲ့။ကျွန်တော်တို့ဒီမှာလက်ရှိဗမာများတဲ့နိုင်ငံတွေပေါ့လေနိုင်ငံကြောင်းမဆိုမလေးရှားရှိတယ်၊စင်ကာပူရှိတယ်၊ထိုင်းရှိတယ်။ကျွန်တော်တို့ဟာ US ဘက်မှာရှိတယ်ကျွန်တော်တို့ user တွေလည်းအဲ့ဒီမှာရှိတယ်မရှိဘူးလို့မပြောဘူးဒါပေမဲ့တကယ်တမ်းကကျွန်တော်တို့ရဲ့ကျွန်တော်တို့ဘက်မှာလည်းကျွန်တော် marketing ကြီးလုပ်ပါတယ်လုပ်ပေမဲ့တကယ်တမ်းကျွန်တော်တို့ရဲ့ဒီဝယ်လို့ဟာအမြင့်ဆုံးအပြည့်အဝမှာပဲရှိနေတယ်ကျွန်တော်တို့ပြန်ပြီးတော့ analyze လုပ်ကြည့်တဲ့အခါမှာ US မှာရှိနေတဲ့လူတယောက်ကသူကအင်္ဂလိပ်စာကောင်းပြီးသားဖြစ်တယ်တကယ်တမ်းမြန်မာစာပေဆိုတာတဲ့သူတို့ရဲ့ဒီ mindset ကအင်္ဂလိပ်စာကိုဖတ်ချင်တဲ့စိတ်ပုံများတယ်မြန်မာစာအုပ်တွေဖတ်နေတဲ့လူတွေရှိပါတယ်မရှိဘူးပြောနေတယ်အာနောက်တစ်ခုကကျတော့ကျွန်တော်စင်ကာပူမှာဆိုလည်း US နဲ့ပုံစံတူသွားတယ်အင်္ဂလိပ်စာကိုဖတ်တဲ့ပုံများတယ်အာမလေးနဲ့မလေးရှားနဲ့ဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာစာပေလို့သာပြောပြတယ်တကယ်တမ်းကအဲ့ဒီမှာရောက်နေတာမြန်မာလူမျိုးမဟုတ်ကြဘူးပြည်ကျွန်တော်တို့က analyze ပြန်လုပ်တဲ့အခါမှာကရင်ဖြစ်ရင်ဖြစ်မယ်ချင်းဖြစ်ရင်ဖြစ်မယ်ရှမ်းဖြစ်ရင်ဖြစ်မယ်အဲ့လိုအနေအထားမျိုးမှာသူတို့တွေရဲ့မြန်မာစာပေဖတ်မှုကသူတို့ဘာသာစကားနဲ့ထုတ်တယ်ဆိုတော့သူတို့ဒီချက်ပို့ပြီးတော့စိတ်ဝင်စားကြမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဒီမှာနော်အဲ့ကျွန်တော်ပြီးရင်တော့ဒီပုံမှာအဖြေအစ်တစ်ခုတွေ့ရတယ်ကြောက်နဲ့ agree အဲ့တော့ဟိုကျွန်တော်ဒီ panel ဟောဖြစ်တဲ့ချိန်မှာကိုတရားကိုတော့အများကြီးပြောရမယ်လို့ကျွန်တော်ပြောတာရှိတယ်ပေါ့အဲ့တော့အခုလက်မရောက်တဲ့မှာကိုစီရဲ့သူစီဆိုတော့တစ်ခေါက်ပြန်သွားချင်ပါတယ်ရှေ့မှာပြောတဲ့ခါမှာမနေ့ကလည်းကိုဟို online ပုံမှာဆွေးနွေးတဲ့ stage တွေတခုရှိပါတယ်ဒီအတွက် idea ရရလို့ကျွန်တော်ထင်တယ်ပေါ့အဲ့တော့သဘောတော့ဟို digital platform ရှိတဲ့ခါမှာပုံလေးတွေကြာသွားမယ်ဆိုရင်အဖြေမျိုးရှိနေတာပေါ့ဒါကြောင့်မနေ့ကကိုရေးတဲ့ stage တခုပါတယ်အဲ့ဒါမျိုးပုံတရားမျိုးတွေ့ရပေါ့အခုနေ့ကြာတော့ digital platform ရှိတဲ့အချိန်မှာပုံလေးထုတ်ပြရတယ်ကြာသွားမယ်လို့ယူဆတာနောက် program နဲ့ဒီဒီနိုင်ငံကထုတ်ပြရစာအုပ်တွေကိုဖတ်နေရတဲ့အခြေအနေမျိုးရှိတယ်။အဲဒီမှာအားတကျအားတကျအားနေချက်ကြီးဆွေးနွေးစီကြပါဦး။အဲ့ဒီကျွန်တော်တို့ဒီ digital နဲ့ print နဲ့ပေါ့နော် digital နဲ့ print နဲ့ဆိုပြီးတော့ဒီရင်းကုန်ပါတော့ကျွန်တော်တို့စီမံနေတော့ကျွန်တော်ဖြစ်တာမဟုတ်ပါဘူး။တခြားနိုင်ငံတွေမှာလည်းဖြစ်တယ်ပေါ့။ကျွန်တော်တို့ ਨੇ တခြားနိုင်ငံတွေနဲ့တော့ quota လေးတွေရှိတယ်။ဒါပေမဲ့ data လေးတွေလည်းကျွန်တော်တို့ရှိတယ်။အဲ့တော့ဒီ2016ကကျွန်တော်တို့ဒီ research လုပ်ထားတာလေးတခုကြီးကတော့ဒီ digital sound တွေကတော့အမေရိကန်တို့ဘာတော့မှအရောင်းအများလာတာနေနည်းနည်းလေးတက်သွားတယ်ပေါ့နော်တက်သွားတဲ့အခါကျတော့ဘယ်သူကြီးကပျော်လဲဆိုတော့ဒီ
ဆောက်ရောင်းတဲ့လူတွေပေါ့နော်ဒီ physical book ရောင်းတဲ့လူတွေကကျွန်တော်တို့ပြောတယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီမှာပဲဆောင်းမှုထွက်လာတာ print ရောင်းတဲ့လူတွေကမပြောနဲ့ဘူးနင်မင်း digital ဆောက်တယ်ကြာနေလို့တဲ့ဆိုတော့တကယ်တမ်းကျတော့ digital ကြာရင်တော့ print ကလည်းသွားကြာနေတယ်ပေါ့နော်ဆိုလိုတာအစားဖတ်တဲ့လူတွေကတော့ကျွန်တော်တို့ကဒါအတူတူပဲဆိုတဲ့သဘောမျိုးပေါ့နော်ဒီ platform ပဲကျွန်တော်တို့ကပွာသွားတယ်ဆိုတဲ့အမြင်မျိုးကိုသူကတော့ကျွန်တော်တို့ဆွေးနွေးသွားတာပေါ့ဒီမှာဒီမှာလည်းကျွန်တော်တို့ကြည့်ပါတယ်ကျွန်တော်တို့စီမှာဆိုလဲဒါကျွန်တော်တို့ကဒီ media လေးလုပ်တယ်ဆိုတော့ဒီခုနကလိုဒီ channel တို့ပေါ့လက်တာနဲ့တင်ပြရလေးလည်းရှိတယ်ပေါ့ပြီးရင်စာအုပ်တွေပါတွေကလည်းကျွန်တော်တို့စာအုပ်တွေဆိုလဲဒီနေ့ထွက်တာလည်းနောက်နေ့ဆိုရင်ကိုပြိတက်ကိုယ်တိုင်တွေက digitalize လုပ်ပြီးရင်သူက free ကျွန်တော်တို့ပြန်လိုက်ပြီးဆရာဆိုရင်တော့ဝမ်းသာအားနဲ့လှမ်းပြောတော့ကိုကဝမ်းသာမလို့ဝမ်းနေရမလို့ပေါ့နော်ဆိုဖြစ်တော့ဒါပေမဲ့ဘာတော့သွားတွေ့နေလဲဆိုတော့အယောင်ရတော့အရန်ကြီးတော့ကျွန်တော်တို့ပွာမသွားဘူးအဲ့တော့ဖတ်တဲ့လူနှစ်မျိုးအောင်လည်းကျွန်တော်တို့ပွာနေလားဟိုဒီonline မှာတတ်ဖတ်တဲ့လူတွေနဲ့ကျွန်တော်တို့ print ဖတ်တဲ့လူတွေကကျွန်တော်တို့ကကြားထဲမှာ overlap နေတာကျွန်တော်တို့များအောင်များလားကျွန်တော်တို့ဒါပေါ့နည်းနည်းလေးပဲတကယ်ရှိနေလားပေါ့နော်ဆိုတော့တိတ်ပြီးကျွန်တော်တို့ကမထိခိုက်တဲ့သဘောတော့တွေ့နေရနောက်တစ်ခုကတော့ကျွန်တော်စဉ်းစားတာကတော့ဒီဟိုနှစ်ခုပေါ့နော်ပေးတဲ့နှစ်ခုခွဲညာရမှာလားပေါ့နော်ဒီစာအုပ်ကန်ကြီးဖတ်တဲ့လူကတော့ life style တစ်မျိုးကုဖို့ပေါ့နော်ကျွန်တော်တို့ကုတိုင်တာပေါ့တကယ်အဲ့လိုစာအုပ်ကြီးကန်ကြီးဖတ်တဲ့လူကမှတကယ် style ကြတယ်အဲ့အဲ့ပုံစံမျိုးဖြစ်အောင်ပေါ့နော် classic ဘက်ကိုကျွန်တော်တို့သွားမလားအဲ့ digital သမားတော့ utilitarian ပေါ့သူကတော့အချိန်ရလည်းသိမရအောင်စောင်းဆိုင်လည်းမသွားရင်တော့ပြန်ဖတ်ရဲဆိုတဲ့အားမျိုးပေါ့နော်အဲ့ဘက်ကိုသွားရင်ကောင်းမလားပေါ့နောက်ပိုင်းမှာကျွန်တော်စိတ်တယ်တော့ပကြီကားနဲ့ဓာတ်ပုံနဲ့လိုများပွဲသွားမလားပေါ့နော်အရင်တော့ကတော့ပကြီဆိုတာဓာတ်ပုံကိုပဲကျွန်တော်တို့ဒါမှတ်သားထားဖို့ပဲဆိုရနောက်ပိုင်းကျတော့တော်ပါလဲဆို emotion aspect emotional aspect ကျွန်တော်တို့ပါသွားတာတွေ့ရတယ်ပေါ့နော်ဓာတ်ပုံကကျတော့ကိုယ်အတွေ့အကြုံတွေလူတိုင်းရဲ့လိုရပြီဆိုတော့အဲ့ဒီလိုမျိုးကျွန်တော် off form မဟုတ်တာနဲ့ up form နဲ့ကျွန်တော်တို့ပွာသွားမလားပေါ့နော်ဆိုတော့အဲ့ဒါမျိုးလည်းကျွန်တော်စဉ်းစားမိတယ်ပေါ့အခုကတော့ပါလဲဆိုတော့ဒီ print ရဲ့ပါရဲ့ခွဲခြားတာလည်းဆိုင်ကျွန်တော်တို့ကပါပဲခွဲခြားဖို့လိုတယ်ဆိုတော့ break and mortar ပေါ့နော်ဒီဟိုဟာကျွန်တော်တို့ဒီအပြင်မှာဒီထိလို့ခြင်လို့ရတဲ့စာအုပ်ဆိုင်မျိုးနေနဲ့ရှိတဲ့နေရာနဲ့ရောင်းထွက်တာမရောင်းထွက်တာနဲ့ကျွန်တော်တို့ online ပေါ့နော် online page ပေါ်ရတာမျိုးပေါ့နော်ဘာလို့ဆိုတော့ဒီ US ကကျွန်တော်တို့ data ပေါ့နော်မြန်မာပြည်မှာ data ကကျွန်တော်လည်းအများကြီးမရှိတဲ့ခါကျဒီ US data ပဲအားထားရတဲ့ခါကျ US မှာကျတော့ပါသွားတွေ့ရတယ်ဆိုတော့ဒီစာအုပ်တွေပါတယ်မှာလည်းရောင်းရတဲ့ဟာကဒီ physical စာအုပ်ပဲ physical စာအုပ်ရောင်းရတာကိုယ်တိုင်လိုက်လို့ကဒီ online ကနေတစ်ဆင့်ရောင်းရတဲ့ရပါတယ်ပေါ့တော်တော်လေးကျွန်တော်တက်လာတာတွေ့physical စာအုပ်ကိုလူတွေကစာအုပ်ဆက်တော့မဝင်နိုင်တော့ဘူးဒါပေမဲ့ online ကတော့ကျွန်တော်မှာလိုက်တယ်ပေါ့နော်အဲ့ဒါမျိုးပဲကိုကျွန်တော်များလာတာတွေ့ရတာဒါ ebook ကိုကျွန်တော်ကမသွားသေးဘူး ebook ကတော့အကုန်လုံးကအပေါ်မှာ online ပေါ်မှာကျွန်တော်ရှိနေတယ်ဆိုတော့ကိုဟန်ဆိုပြောတဲ့ဟာကိုတော့ကျွန်တော်အပြေပေးမိမယ်ဆိုပုံမေးခွန်းတွေပဲပြန်ထွက်လာမယ်နဲ့တူတယ်နော်โอเคကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာပေါ့နော်ဆွေးနွေးတဲ့အခါမှာဒီ digital platform ကဟိုတကယ်လိုအပ်ချက်တခုဖြစ်နေပြီဆိုတာကိုသိကြတာပေါ့နော်နောက်တစ်ခါကျွန်တော်ဘာသာစကားနဲ့ပတ်သက်တဲ့စာအလေးဘာမှဘာသာစကားတခုလည်းမဟုတ်မလုပ်ဘူးဆိုတာကျွန်တော်မြင်လာတာပေါ့ဒါလည်းကျွန်တော်စဉ်းစားတာဖြစ်လာတယ်အနောက်တစ်ခါကျွန်တော်တို့ကဒီပုံလေး digital ရှိတဲ့အတွက်ပုံလေးတရားကြောက်သွားစီအကြောင်းရှိတယ်ချိုးကြီးနေမှာရှိတယ်အဲ့တော့ကျွန်တော်ပြန်ကြည့်လို့ရှိရင်အမေဇုန်ကမှအခုစာအုပ်ဆိုင်ကြီးပြန်ပွင့် physical စာအုပ်ဆိုင်ကြီးအကြီးကြီးကိုပြန်ပွင့်လာတာကိုကျွန်တော်တွေ့ရတာရှိတယ်အဲ့တော့အကိုကဒီကုတီးယားအနေနဲ့ကဒီပေါ်မှာတော်တော်လေးစိတ်ဝင်စားမှုရှိတယ်။နောက်ကိုယ်တိုင်ကလည်းဒါ digital platform မှာသွားနေပြီ။စာအုပ်စင်စာအုပ်ထပ်မှာဆိုရင်အရသာရိုးသားလည်းမရှိပါဘူး။အဲ့တော့ကျွန်တော်မေးချင်တဲ့ဟာမေးခွန်းသုံးခုရှိပါတယ်ပေါ့နော်။အတစ်ခုကတော့ပါလဲဆိုတော့ဒီ platform ပေါ်မှာကျွန်တော်ကိုပြောရတဲ့ဘာတွေထပ်လုပ်လို့ရတယ်လဲပေါ့။အဲ့တစ်ခုသွားချင်း။အကေးဘာသာစကားသုံးတဲ့အချိန်မှာဒီဘာသာစကားကိုပေါ်ဖြစ်တဲ့အခါမှာအဲ့ဘာသာစကားရဲ့ပုံပတိပဲအခုလူလူတွေကိုနည်းပညာအားလုံးပြနေတယ်အဲ့ဒါကြောင့်ဒီကိုကြည့်ချင်ပါတယ်။ဒါတော့ကတော့ပဲကိုယ်တိုင်ရဲ့ပုံလေးဘက်ကောဒီဂျစ်တယ်ဘက်ကောအားသာနေတဲ့အခါမှာ digital ကြောင့်ပုံလေးပြန်ကြပေါ့။ကောင်းတော့ဘလို့ချင်းရှိတယ်ဆိုတော့ဒါလေးဆိုလို့ကြည့်ချင်ပါတယ်။ဟုတ်ဟုတ်ကျွန်တော်ဒီ digital platform နဲ့ပတ်သက်ရင်ပေါ့နော်။ဟို digital platform နဲ့ပတ်သက်လို့ရှိရင်ကျွန်တော်ကလည်းဒီဤပညာလေးကလည်းအပိုင်းရတော့ဟိုအားလုံးဒီဘက်လောက် digital platform ကိုပဲတုံးပြီးတော့လာခဲ့တာပေါ့နော်။အခုဒါမဲ့စာဖတ်တဲ့ခါကျတော့ကျွန်တော်စာအုပ်ဖတ်တာပို့ပြီးတော့ဟိုကြိုက်တာပေါ့နော်အဓိကဟိုကျွန်တော်အမြင်ကျတော့ဒီ digital platform ပဲပြောပြောဒီစာအုပ်ပဲပြောပြောပေါ့နော်ကျွန်တော်တို့ဖတ်တဲ့သူရှိရောက်အောင်ချိန်ဆက်နိုင်တဲ့နေရာတွေမှာ unlimited တွေရှိနေသေးတယ်လို့ကျွန်တော်လည်းမြင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့လိုမျိုးပေါ့နော်ကျွန်တော်စာသင်တဲ့ခါမှာကျွန်တော်အတန်းမှာသင်တန်းသားတွေရှိတဲ့ခါကျွန်တော်အမြဲတမ်းပြီးစာဖတ်လာအမြဲတမ်းပြီးပေးစာအုပ်ဖတ်တယ်ဆိုရင်အဲ့ကြလို့ရှိရင်ဖြည့်တဲ့မိကုန်းတွေကတော်တော်များများအစာမဖတ်ကြတာများအဲ့ကြတော့စာမဖတ်ကြတာဘာဖြစ်လို့လဲဆိုတော့သူတို့ပြန်ပြီးပြောတာသူတို့စာမဖတ်တာမဟုတ်သူတို့လက်ထဲကိုစာအုပ်ရောက်လာဆိုတဲ့ဟာကိုတွေ့တယ်ပေါ့နော်အဲ့တွေ့တဲ့အခါမှာအဲ့ digital platform မှာကိုယ်တိုင်ကဟိုအဲ့ဒီအားနည်းချက်တွေ
ကျွန်တော်တို့ရှိနေတယ်ပေါ့နော်ပေါင်းကူးနေတယ် digital platform မှာလည်းရှိနေတယ်နောက်ပြီးတော့ဒီစာအုပ်မှာလည်းအဲ့ဒီအားနည်းချက်တွေရှိနေတယ်လို့ကျွန်တော်မြင်တယ်ဗျအဲ့လိုမြင်တာဆိုမြင်တယ်ဆိုကျွန်တော်ဆိုလို့ရှိရင်လည်းဥပမာစာအုပ်ဖတ်တယ်ပေါ့နော်ဒီစာအုပ်တူကိုကျွန်တော်ဖတ်တယ်အဲ့ဒီစာအုပ်နဲ့ဆက်ဆက်နေတဲ့ကျွန်တော်စာအုပ်ကိုထပ်ပြီးတော့ဖတ်ချင်တဲ့အခါကျွန်တော်တွေ့ရှာဖို့အခက်အခဲအများဖြစ်တယ်ဘယ်စာအုပ်ကိုကျွန်တော်စာပြီးတော့ရှက်ဆက်ပြီးတော့ကျွန်တော်ဖတ်ရမလဲချိတ်ဆက်နေတယ်လဲကျွန်တော်လုံးဝမသိတော့အဲ့မသိတဲ့အခါကျတော့ဥမာဟိုကတို့အဲ့စာဖတ်တဲ့လူကဒီတအုပ်ဖတ်ပြရတယ်သူနောက်ထပ်ဆက်ဆက်ပြီးဖတ်ဖို့အတွက်သူ့ကိုဘယ်လိုပြောမလဲအစာအမြဲတမ်းကြွေးနေဖို့အတွက်အာဒီလိုဘယ်လိုပြောမလဲဟိုညှားသွားဖို့အတွက်ပေါ့နော်အဲ့လိုမျိုးမှာ digital platform မှာရောဟိုဘက်ချမ်းမှာရောအခက်အခဲတွေရှိနေသေးတယ်ကျွန်တော်မြင်တယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းအဲ့ဒါကိုဘယ်လိုပေါင်းမှုတစ်ခုအနေနဲ့လုပ်လို့ဘယ်လိုလုပ်မလဲဆိုပြီးတော့ကျွန်တော်အဲ့လိုစိတ်တလိုက်ပြီးမှအဲ့မှာဟိုစာအုပ်ဖတ်ညွှန်းနေအဲ့ဒါမျိုးလေပေါ့နော်စာအုပ်ဖတ်ညွှန်းနေလို့ဟုတ်တော့မယ်ဒီစာအုပ်နဲ့ပဲစာအုပ်နဲ့ဆက်ဆက်နေပါလေဆိုတော့မီတာကီးဝတ်တွေပါလေတက်တဲ့ကိုစဉ်းစားပေါ့နော်အဲ့လိုစဉ်းစားတဲ့နေရာမှာအဲ့မှာဘာအခက်အခဲထပ်တွေ့လဲဆိုတော့စာအုပ်တို့ကိုထည့်တဲ့အခါမှာဗျာအာစာအုပ်ဟိုဟာကိုထည့်တာခေါင်းစဉ်ထည့်တာလွယ်လွယ်လေးအဲ့ခေါင်းစဉ်ထည့်တာကက်တဂိုရီထည့်တာလွယ်လွယ်လေးအဓိကအကြံဆုံးပြဿနာအဲ့စာအုပ်ကချိတ်ဆက်နေတဲ့မီတာကီးဝတ်ကိုထည့်ဖို့ကြောင့်ပြဿနာရှိအဲ့ဒီမီတာကီးဝတ်ကဟိုဘယ်လိုဒီတိုင်းထည့်လို့မရအောင်စာအုပ်ကိုဖတ်ပြီးမှထည့်လို့ရတယ်။အဲ့ဒီစာအုပ်မှာအဓိကကြတဲ့ကီးဝတ်တွေကဟိုဥပမာဒီစာအုပ်ရဲ့ခေါင်းစဉ်အတူတူကြောင်းရေးထားပေးမယ်။အထက်ထဲမှာအိန္ဒိယနဲ့ပတ်သက်တဲ့အကြောင်းအရာပါနေတယ်ဆိုတော့အဲ့အိန္ဒိယဆိုတဲ့ကီးဝတ်ပါလာမှလားစာအုပ်ကချိတ်ဆက်မှာ။အဲ့လိုချိတ်ဆက်မှုအပိုင်းမှာအားနည်းချက်တွေဟိုအများကြီးရှိနေသေးတယ်လို့မြင်တာပေါ့နော်။ဥပမာကျွန်တော် digital platform မှာကျွန်တော်ကိုယ်တိုင်လည်းဝင်စဲမှာစာဖတ်တယ်။ဟုတ်အော်ကျွန်တော်စာဖတ်တယ်ဒါမဲ့ကျွန်တော်တော့စာအုပ်ဖတ်တချို့စာအုပ်အတူဆိုလို့စာအုပ်အပားဆိုလို့ရှိရင်ကျွန်တော် digital ကိုကိုကြိုက်တယ်စာအုပ်အထူဆိုလို့ရှိရင်ကျွန်တော်ကဟိုဟာကို print ကိုကြိုက်တာပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်ဘာသွားတွေ့လဲဆိုအဲ့ဒီ meter keyword အားနည်းချက်ကိုသွားတွေ့တယ်ဟိုကျွန်တော်ဒီစာအုပ်ကိုဆက်ဆက်ပြီးဖတ်ဖို့ဆိုရင်ကျွန်တော်ရှာဖို့ခက်သွားတဲ့ပြဿနာတွေရှိတယ်နောက်တစ်ခုကကျွန်တော် online မှာပြန်ရှာမယ်ဆိုလို့ရှိရင်လည်းဟိုဒါအခက်အခဲဖြစ်နေတယ်လို့ကျွန်တော်တွေ့တယ်အဓိက digital platform ကိုပြောလိုက်လို့ရှိရင် digital platform နဲ့လူလူစာအုပ်ဆိုလို့ရှိရင်စာအုပ်နဲ့လူလူချိတ်ဆက်ပိုင်းမှာအားနည်းချက်တွေအများကြီးရှိနေတယ်လို့မြင်လာပဲဗျ။ဟုတ်ကဲ့ကျွန်တော်ဟိုတစ်ဆက်တည်းသိချင်ပါလေ။ကျွန်တော်ကတော့နားလည်တယ်ပေါ့နော်ဘယ်ပလက်ဖောင်း။အဲ့တော့ digital platform ဆိုတဲ့ဟာမှာစာအုပ်ကိုဘယ်ပုံမှာဖတ်ရလဲ။ဥပမာဆိုတော့ mobile phone မှာဖတ်ရတာ။ PDF နဲ့ဖတ်တာကိုပြောရတာ။နောက်တခြား device နဲ့ဖတ်တာကိုပြောရတာ။အဲ့ဒီဘယ်ပလက်ဖောင်းတွေမှာဖတ်ရလဲ။အဲ့ platform တွေမတူတဲ့ပုံမှာရော technical ရကျွန်တော်မလိုအောင်လဲဆိုတာတခုပေါ့။အဲ့ဒီ platform အကြောင်းပြောရရင်တော့ဟိုကျွန်တော်တို့ခုစဉ်းစားလိုက်လို့ရှိရင် platform ကိုယူစဉ်းစားရင်ဒီစာအုပ်ကို digital လုပ်ထားပြီး digitize လုပ်ထားပြီးတော့ on ကျွန်တော်တို့ဖတ်တယ်ပို့ဒီတိုင်းကျွန်တော်တို့လုပ်ပါရ tablet မှာဖတ်တယ်နောက်တော့ဖုန်းမှာဖတ်တယ်အမှန်မှန်တကယ် digital platform ကဒီကအများကြီးထွေပြားတဲ့အချိန်တွေအထိရောက်နေနိုင်ငံသားမှာဥပမာဆိုလို့ရှိရင်ဟိုဒီဇာတ်လမ်းတစ်ခုလည်းခေါ်သွားတာမျိုးကိုယ်တိုင်ဝင်ပြီးတော့အဲ့ဇာတ်လမ်းထဲမှာ choice လုပ်ပြီးတော့နေကိုယ်တိုင်ဝင်ပြီးတော့ဟိုရောက်ချင်တဲ့နေရာတွေသွားလို့ရတဲ့ခါမျိုးတွေအထိပါရောက်နေပြီဗျာအဲ့တော့အဲ့ platform မှာလည်းအဲ့လိုမျိုးပေါ့ဟိုဒီတက်ပို့ပြီးအဆင့်မြင့်တင်ပြီးတော့သွားရမယ့်ဟာတွေအများကြီးရှိမယ်လို့ထင်တာပဲဆိုတော့ဒီကျွန်တော်ဒီမှာက website ဆိုတာမျိုးရှိတယ်ပေါ့တော်တော်စမှာကျွန်တော်စာအများစုရေးကြတယ်ဆိုလို့ရှိရင် Facebook ပေါ်မှာရေးကြတာမျိုးရှိတယ် website ပေါ်မှာရှိ Facebook မှာရှိနောက် app ပေါ့နောက်ဝင်စင်းဆိုတာ app ပေါ်မှာ base လုပ်ပြီးသွားတယ် save the life ဆိုတဲ့ app ပေါ်မှာ mobile မှာ base လုပ်ပြီးသွားတယ်နောက်တခြားဆိုကျွန်တော် device ပေါ့ Macandia လို့ခေါ်တဲ့ device မှာဖတ်တယ်ပေါ့အဲ့တော့ကျွန်တော်အနေထားနဲ့ဆိုလို့ရှိရင်ဘယ် device ပေါ်မှာလို့ရဖတ်နေတယ်ပေါ့အဓိကတော့ mobile ပေါ်မှာအဲ Facebook ပေါ်မှာရှိနေတာဟာအင်တာနက်လို့ပြောရင် Facebook တခုပဲမြင်နေတဲ့အားမျိုးဆိုတော့အဲ Facebook တဲ့တခြားဒီ platform တွေတဲ့ကွာခြားမှုပါရှိတယ်ပေါ့။ဟိုမှာ website ပေါ်မှာ data တွေဒီစာတွေရှိနေရတယ် Facebook မှာရှိနေရတယ်ဟလား app ပေါ်မှာရှိနေရတယ်ဒါတခြား device ပေါ်မှာရှိနေရတယ်ဘာတွေကွာခြားမှုရှိတယ်ပြည့်တယ်ကျွန်တော်တို့စာပြီးရဲ့အဲ platform ပေါ်သွားမှဆိုရင်ဘယ် platform တွေကိုဒီတက်တော့မလဲ။ကျွန်တော်အမြင် digital platform လို့ပြောလိုက်ရင်တော့အကုန်လုံးဒီဘက်လောက်ကအဲ platform ဖြစ်နေတာဟုတ်ကျွန်တော်ခုနပြောတဲ့အဓိကအကျဉ်းချက်ကအဲ့ platform တွေရှိနေတာမှန်တယ်အဲ့ platform တွေနဲ့ဒီဟိုကျွန်တော်တို့နဲ့ချိတ်ဆက်ဖို့စာဖတ်သူနဲ့ချိတ်ဆက်ဖို့နေရာမှာအဲလှုပ်ထပ်ပြီးတော့အများကြီးထပ်လုံးမှလာဟိုဒီလက်ပို့ပြီးတော့ထိရောက်တဲ့အနေအထားတွေဖြစ်လာမယ်လို့မြင်တာဟုတ်ပါဆက်ကျွန်တော်နောက်ဆက်တွဲမိဖို့တစ်ခုရှိရဥစားလीအဲ့တော့အဲ့ဒီအတွက်အခက်ခဲတဲ့ဟာ resource အခက်ခဲဖြစ်တာပေါ့နော်အဲ့တော့နည်းပညာရဲ့ဟိုအခက်ခဲကြောင့်လားဒါမင်း human resource ရဲ့အခက်ခဲကြောင့်ခုနကပြောတဲ့ဒီ meter data တွေမချိတ်ဆက်နိုင်ဘူးဆိုတော့ဟာကနည်းပညာရဲ့အခက်ခဲကြောင့်ဒီမြန်မာပြည်ရဲ့ခက်ခဲနေလို့ကျွန်တော်တော့မလုပ်နိုင်တာလားဒါမှမဟုတ်လူတွေကဒါတော့ဘာမှမသိကြတာလားဆိုတော့အဲ့ဒါကိုပေါ့ပါခွာခြားချက်ရှိတယ် digital platform တိုးတက်ဖို့အတွက်ပေါ့နော်ကျွန်တော်အမြင်ရဆိုရင်ဘာရှိဖို့လိုလဲဆိုတော့နံပါတ်1က protection ပေါ့အဲ့ protection ရှိရမယ်အဲ့ protection ရှိတယ်ဆိုတဲ့နေရာမှာလည်းဟိုဘယ်လိုပြောမလဲဆိုတော့ဥမာဒီစာအုပ်တုပ်ကဟို PDF အနေနဲ့တင်ပေးလိုက်တဲ့ခါကြလို့ရှိရင်ဥမာကူးသွားလို့မရဘူးအဲကူးသွားလို့မရအောင်ဆိုတဲ့နေရာမှာတော့အဓိကအဲ့ဒီကောင် protection စဉ်းစားတာဒါအစိုးရ policy တခုခုချပြီးဒါမှမဟုတ်လို့ရှိရင်ဥပဒေတခုထုတ်ပြီးတော့ကန့်သတ်ပေးတာမျိုးလုပ်တာရှိရမယ်အဲဒါပေမဲ့
အဲ့ဒီဟာမျိုးအခြေအနေမျိုးမရှိလဲကျွန်တော်တို့နီးပြန်ရတော့လုံးဝ protection လုပ်လို့ရနေပြီဥပမာဒီဖုန်းထဲမှာ download ချတာဒီဖုန်းထဲမှာပဲဖတ်လို့ရအောင်ကျန်တဲ့နေရာမှာဖတ်လို့မရအောင်လုပ်လို့ရပြီလားအဲ့ဒီအခက်အခဲကနီးပညာရအခက်အခဲကြောင့်မဟုတ်ဘူးအဓိကဟိုဖြစ်နေတဲ့ပြဿနာအဲ့ဒီ digital platform ပေါ်ကိုရောက်လာနေတာဟိုအုံနဲ့ချင်းနဲ့ရောက်လာနေတာအဓိကကြတဲ့ပြဿနာပဲလို့ထင်တယ်ဘာကြောင့်လဲကျွန်တော်တို့ဥပမာကကျွန်တော်မြင်နေမိကြည့်တယ်ဥပမာစာအုပ်တုံးထုတ်တဲ့သူတွေဥပမာမြင်ဟိုပြောတော့ဘယ်လောက်ပြောင်းရလဲပြန်မေးပြီးမေးတယ်ပြန်တထောင်အောင်မှသူတော်တော်ဥဒတိကိုရောင်းနေရတာအဲ့ဒါကောမဟုတ်ဘူး digital platform နဲ့တကယ်တမ်းသွားကြမယ်ဆိုလို့ရှိရင် copy ရဟိုအများကြီးဟိုသူကဥမာတကယ်အမှန်ကန်လူတိုင်းဖတ်တဲ့စာအုပ်တုံးတာဖြစ်သွားကြမယ်ဆိုလို့ရှိရင် copy ရအများကြီးပဲသူချက်ချင်းတော့တတိဖြစ်နိုင်လို့ဒီတာလို့ရှိတယ်ဒါပေမဲ့ကျွန်တော်တို့မှပြောင်းပြန်ဖြစ်တယ်ဒီ platform နဲ့ပတ်သက်တဲ့ဈေးကွက်ပေါ့နော်ဟိုလည်းဒီ ID နဲ့ပတ်သက်တာဟာတွေ့ရအများကြီးရှိတယ်ပေါ့အဲ့တော့ digital platform ကိုဘာမှဆက်ပြီးတက်လို့ရှိရင်ကျွန်တော်တို့ဒီ local မှာပဲဈေးကွက်ရှိတာအပြင်ဈေးကွက်ကတော့ရှိနေကြတာ။အဲဒီပြင်ဈေးကွက်သွားမယ်ဆိုရင်ဒီ platform မှာတော့ခရီးလို့မလဲ။ခုနကကိုယ်ဝင်လိုက်ရတော့ဘာမှဘာသာတခုနဲ့သွားမလုပ်တော့ဘူးဆိုရင်အဖြေတခုထွက်တာပေါ့လေ။အဲ့တော့အခုအနေနဲ့ဆိုလို့ရှိရင်ဈေးကွက်ကဒီ local မှာပဲရှိနေကြလား။အပြင် regional တောင်းမှတခြားနိုင်ငံကဈေးကွက်ကဘမာစာပေအတွက် potential ရှိကြလားပေါ့လေ။ဒါလေးဘယ်လိုနောက်ပဲရှိတယ်ဆိုရင်ဘာတွေလိုအပ်တယ်ဆိုတာပေါ့။ဒီ platform မှာဘာတွေလုပ်တယ်လဲ။ကျွန်တော်အဲ့ဒါကြတော့ကျွန်တော်စာဖတ်သူဘက်ကအရင်ဒီလေပဲကျွန်တော်ပြောရမှာဆိုရင်ဟိုကျွန်တော်တို့ဟိုဒီလိုမျိုးဟိုဘက်ဒီလူတွေအားလုံးအုံအုံကျက်ကျက်ဟိုဖတ်ချင်တဲ့စာတစ်ခုဖြစ်သွားအောင်ဒီကိုဟိုဆွဲဆောင်အားနေနေတဲ့ခါကျတော့ဟိုအဲ့ဒီဟာအားနေချက်ကြောင့်ပဲလို့ကျွန်တော်မြင်တာဥပမာဒီမြန်မာသာစာအုပ်တော့ဟိုဘက်ကမရောက်ဘူးဆိုတဲ့အနေအထားမှာဟိုဘာသာစကားဘာတွေအဓိကမဟုတ်ဘူးလို့တော့ကျွန်တော်တို့ထင်တာပဲဥပမာကျွန်တော်တို့ဒီအားရှိတဲ့မြန်မာပြည်ထုတ်လိုက်တဲ့စာအုပ်တော့ဟိုဟိုကနေပြီးတော့ဒီအင်္ဂလန်မှာရှိတဲ့မြန်မာတယောက်ဖတ်နိုင်အောင်ဆွဲဆောင်ဖို့လိုလိမ့်မယ်ဟုတ်ဆိုတော့အခုအဓိကအဖြေကတော့စာရေးဆရာတွေကလည်းတောင်းနေရှိတယ်ဆိုတော့ဆိုင်တဲ့အတိတ်ဖန်တီးနိုင်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ကဆိုဒါကျွန်တော်တို့စာအုပ်ဆိုင်မှာကျွန်တော်တို့တွားကြည့်တာအများနဲ့ကျွန်တော်တို့ပြောလို့ရှိတာကကျွန်တော်တို့ဖတ်တဲ့အားလုံးအကောင့်တွေအဲ့အကောင့်တွေကိုကြိုးကြိုးပြီးပြန်ထုတ်နေတဲ့ပြဿနာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကအတိတ်ဖတ်ဆင်မှာမရှိဘူးဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ကမျှဝေကကိုစီသူတော့ပြည့်လက်ချင်တာပါလေအဲ့တော့ဆိုတော့ဘာလဲဆိုတော့ဟိုငါပေါ့ဟို protection mind ပါတာပေါ့နော်ကျွန်တော်လည်းပြောတယ်အခုစာအုပ်တို့ထွက်တယ်ဟာဒီမှာလည်းတော့အများကြီးချုပ်ကြတယ်စာအုပ်ထွက်တဲ့အခါမှာကိုကတော့ print ရောင်းချင်တယ်ဒါပေမဲ့ online ပေးတာလည်း digital platform ပြန် digital platform ရောင်းချင်တယ်ပေါ့ဒါပေမဲ့လည်းအမတန်သဘောကောင်းစေတနာကောင်းတဲ့လူတွေကစာအုပ်တွေကိုဒီဟို scan နဲ့ဖတ်ပြီးတော့ခါတယ် PDF တွေလုပ်ပြီးတဲ့အခါမှာသူ network ထဲမှာဖြန့်လိုက်တယ်ပေါ့လေဒါအဲ့လိုမျိုးကကျွန်တော်တို့ရဲ့အတာအဝင်မရတဲ့အပိုင်းတစ်ခုဖြစ်သွားတာပေါ့ဆိုတော့အဲ့ဒီဘက်မှာကျွန်တော် protection ပေါ့အဲ့တော့ data တယောက်အနေနဲ့စာရေးဆရာတယောက်အနေနဲ့ digital platform မှာသွားမယ်ဆိုရင်အခုတော့တချို့ကတော့ဒီလိုလုပ်ပြလိုက်တဲ့အခါတကယ်ကို private တကူလုပ်လိုက်တဲ့လူမျိုးခံစားသူ့သူ့စိတ်ထဲမှာသူရှိကြတယ်ပေါ့နော်ရွေချက်တော့ပေါက်နေတယ်ဟိုတစ်ဖက်မှာ right ကိုချိုးဖောက်နေတယ်ဖြစ်နေရတယ်ဆိုတော့ size ရတယောက်နေတဲ့ editor တယောက်နေတဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ right ကိုအကောင်အွယ်ပေးနိုင်ဖို့ဘာတွေရှိတယ်နဲ့ထင်တယ်ဥပမာ technical ရအကောင်အွယ်ရလုံလောက်သလားဒါမှမဟုတ်ကျွန်တော်တခြားသောဥပဒေရအကောင်အွယ်ရလုံလောက်သလားရှင်းရင်းသေးကိစ္စတွေရတော့ကျွန်တော်ရဲ့အကောင်အွယ်ပေးနိုင်မလားဆိုတာလေးတွေ့ချင်ပါတယ်ကာဝေရာကတော့ကျွန်တော်တို့ကိုဥပဒေနဲ့ကာဝေရာရှိတယ်ပြီးရင်ကျွန်တော်အသိစိတ်နဲ့ကျွန်တော်တို့ကာဝေရာရှိတာပေါ့။အဲ့တော့ဒီမြန်မာပြည်မှာဖြစ်နေတဲ့ကိစ္စတွေကြည့်လိုက်အများသောအားဖြင့်ကျွန်တော်တို့ဥပဒေနဲ့ကာဝေရာရတဲ့ဆိုင်ဘေးပတ်ဝန်းကျင်ကမကြိုက်ဘူးဆိုတဲ့ဟာနဲ့ကာဝေထားရတာကျွန်တော်တို့များနေတာတွေ့ပြီးတွေ့ရတယ်။ဆိုတော့ဟိုအမှုခင်းနေပါတယ်အဖြစ်နည်းတယ်ဒါကဥပဒေကြောင့်မဟုတ်ဘူး။တကယ်တမ်းကျတော့လေဟိုပတ်ဝန်းကျင်ကမကြိုက်ပါဆိုလို့ဘာသာတရားအရဒါကတီလာတွေပါတယ်ကြောင့်အဲ့အဲ့ဒါတွေကြောင့်လည်းကျွန်တော်တို့မြန်မာပြည်လိုဟာပြောထိန်းထားတာ။အလူကတော့အားနေတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့စာအုပ်ကလည်းအဲ့တိုင်းပဲပေါ့နော်ကျွန်တော်စိတ်ထင်တော့ protection လုပ်မယ်ဆိုဒီပညာပိုင်းရှိမယ်ဒါကဟိုကုလို့မရအောင်ကျွန်တော် website တွေပါတယ်မှာဆိုကျွန်တော်တို့လုပ်ထားတာရှိမယ်ဒေါက်တာဒီကတော့ခုနကလို from ပေါ့နော် from ဆိုတာကတော့အဲဒါမျိုးလုပ်တဲ့လူကိုဒါကိုယ့်ဘက်ဝန်ကြီးရနေပြီးတော့မှမကြိုက်တဲ့ပုံစံမျိုးသူပြင်တော့တိရောက်တာကိုယ်တငယ်ချင်းမိတ်ဆွေပေါင်းသင်းပေါ့သူတို့ကမကြိုက်ဘူးလို့ထားရင်သူကမလုပ်တော့ဆိုတဲ့ကာကြတော့အဲ့လိုမျိုးလေးပေါ့နော်ဒီစာအုပ်စာပေတွေဒီတကယ်တမ်းတော့ဒီပုဂ္ဂိုလ်တွေရဲ့ခုနကအချိန်နေစဉ်းစားဉာဏ်တွေကျွန်တော်တို့ထုတ်ပြီးပါလာတာဖြစ်တယ်။လာတဲ့ကာကြတော့အဲ့လိုထွက်သွားပြီးသူဒီအကျိုးမြတ်တစ်စုံတရားရတော့မှသာလေသူစာဝန်တွေအတွက်အစဉ်ပြေပြီးတော့ဒီတဲ့ကောင်းတဲ့စာပေတွေကိုကျွန်တော်တို့ထုတ်နိုင်မှာဖြစ်တယ်။အဲ့လိုကြောင့်မလို့ဒါကိုကျွန်တော်တို့ကငွေချင်းပေးပြီးဝယ်တဲ့နေအဲ့လိုမျိုးပေါ့နော်အဲ့လိုစိတ်မျိုးတန်မိုးထားတဲ့စိတ်မျိုးဒါကတန်မိုးထားတာအစစ်ပဲပေါ့နော်။အဲ့လိုစိတ်မျိုးပေါ်လာအောင်လို့ကျွန်တော်တို့ကလုပ်နိုင်မယ်ဆိုရင်ဒါကဥပဒေနဲ့ကြားတာလို့ပါလို့လည်းကျွန်တော်တို့ပို့ထီအောင်မယ်ပေါ့နော်အဲ့တော့ဥရင်းနဲ့တားတာရှိတယ်ကျွန်တော်ခုပြောတာကို၃မျိုးဖြစ်နေပြီဒီပညာနဲ့ကျွန်တော်တို့တားတာရှိတယ်နောက်တစ်ခုကတော့အသိစိတ်ဖြစ်အောင်ပေါ့နော်နာမည်ကြီးရဲ့စာရေးဆရာတွေဒါဟုတ်ပဲနဲ့လည်းဒီကျွန်တော်တို့ထင်ရှားကြော်ကြားတဲ့ကျွန်တော်တို့ပုံကူတွေပေါ့နော်ဒါဘယ်နဲ့ဘယ်ရမစူသူတို့တွေကဒီစာအုပ်ကိုတက်ဖို့ထားတဲ့အဲစာအုပ်စာရေးဆရာတွေဘက်ကကျွန်တော်တို့ကြည့်မယ်ထုတ်ဝေသူတွေဘက်ကကြည့်မယ်ဆိုရင်အဲ့ဒါကိုသူကဖြန့်ပေးမယ်ဆိုရင်ဒါသူတို့အနေနဲ့ကတော့တစ်ခုံတစ်ခုံပြောလိုက်ပါ
အဲ့လိုပြောလိုက်တယ်ဆိုရင်ကိုဒါလူတော်များများကျွန်တော်တို့ထိန်းသွားဖို့ရှိတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတခုကျွန်တော်တို့အရင်လုပ်ဖို့လုပ်တယ်ပေါ့နောက်တစ်ခုတော့ဘာလဲဆိုတော့ဈေးနှုန်းနဲ့လည်းဆိုင်တယ်ပေါ့အဲ့တော့ကျွန်တော်တို့ဘာမှသွားကြည့်တယ်ဆိုရင် self publish လုပ်ကြတာပေါ့ဒီမှာဒီမှာတော့ self publish လုပ်တာကြာနေပြီပေါ့နော်ဒါနိုင်ငံခြားမှာအခုမှ digitally ကျွန်တော်တို့ self publish လုပ်ကြတယ်ဒီမှာဒီကတော့စောနေတယ်ရည်စရာပြောရတယ်ပေါ့နော်ဆိုတော့သူတို့တွေကတော့ခုနလိုမျိုးဒီဟိုစောက်ဆိုင်ကြီးတွေဒီစောက်ထုတ်ဝေတိုက်ကြီးတွေကနေပြီးတော့မှရွေးတဲ့အဆင့်ဆိုတော့အဲ့ဒါတအားဖြတ်ရတဲ့အခါကျတော့တချို့ပေါ့နော်ဒီယွန်ယွန်အစ်စ်ပေါ့နော်ဒီအမျိုးသားအစ်စ်တွေထုတ်တဲ့ပုံကိုယ်တွေဆိုရင်တော့ဂျားထဲမှာပြိပိတ်ထားတယ်တချို့ကန်ကောင်းတော့မှပေါက်သွားပြီးတော့ကျွန်တော် classic ဖြစ်နေတယ်လို့ပြီးဆိုအရင်တော့စောက်တိုက်တော်များဖယ်ထားတဲ့ဟာတွေပေါ့အခုကျတော့အဲ့လိုမဟုတ်တော့ဘူးသူက self publish လို့ရတာတော့အဲ့ barrier ကျွန်တော်တို့ကျော်သွားတယ်ကျော်သွားတဲ့အခါမှာလည်းခုနကလိုမျိုးသူက brand မရှိတဲ့အတွက်ဘာတော့ကျော်သွားလဲဆိုတော့ဈေးများများနဲ့ရောင်းတဲ့ပုံပဲအဲ့တော့စောက်ဆိုင်ကြီးတွေကခုနကလိုသူတို့ ebook တွေကိုကျွန်တော်15ချက်20နဲ့ရောင်းရင်အဲ့ self publish လုပ်တဲ့ပုံကိုယ်တွေကတော့2ချက်လောက်နဲ့ရောင်း2ချက်လောက်နဲ့ရောင်းအများကြီးဝယ်အဲ့တော့ကျွန်တော်စိတ်ထဲတော့ဘာနဲ့ဆိုင်လဲဆိုတော့ခုနကဈေးကိုလျှော့ပေးလိုက်ရင်သူကဟိုဟာလေးတစ်ခုရှိတယ်ပဲတစ်ခုရှိတယ်ပေါ့ဗျာဥပမာကိုကျင်းတောင်မှ15ချက်တန်တော့ကိုသူကဒေါင်းလုဒ်ချပြီးခူးလိုက်တယ်ဆိုရင်သူ့အနေနဲ့ကသူ့ရဲ့ဒီလောက်ကိုဒါပေါက်ဖြတ်ရတာတန်တယ်လို့သူကယူဆယူဆလိုက်ဒါပေမဲ့တစ်ချက်တစ်ချက်လောက်နဲ့သူကခိုးရတယ်ဆိုရင်သူ့စိတ်ထဲမှာနည်းနည်းစိတ်ညစ်သွားတယ်တစ်ချက်တစ်ချက်နဲ့တော့ငါ့ရဲ့ဒီလောက်ကိုအပြတ်မခံဘူးဆိုတဲ့အခါကျတော့ဝယ်တာမျိုးဖြစ်လာတယ်နော်အဲ့တော့မြန်မာပြည်မှာဆိုရင်တော့ခုနကလိုအဲ့လိုစောက်တွေ900လောက်နဲ့ရောင်းတာ600လောက်နဲ့ရောင်းတာဒါမှမဟုတ်300လောက်နဲ့ရောင်းတာ300ဆိုရင်တော်စင်းသားပြီ300ဆိုတပိတ်တစ်ခွက်ပိုးလောက်ပဲကျွန်တော်တို့ရှိတယ်။အဲ့ဒီခါကျတော့ तू စောက်ကိုဝယ်လိုက်တယ်ဆိုသူစိတ်ထဲမှာ feel good ပေါ့နော်။အဲစိတ်ကကျေနပ်သွားတယ်။အာငါညီမစာပြေကိုစောက်လျှောက်လိုက်တယ်။အဲ့ဒီသဘောမျိုးလည်းသူ့ကို feel လည်းဝင်သွားမလားပေါ့နော်။ဆိုတော့အဲ့လိုမျိုးအဲနီးလေးတွေလည်းကျွန်တော်စိတ်ထဲမှာစဉ်းစားတယ်။အဲ့တော့ပထမတစ်ခုကတော့ခုနကကျွန်တော်ပြောခဲ့တာဆိုရင်နီးပညာတဲ့ data ရှိတယ်။ဥပဒေနဲ့ data ရှိတယ်။အဲ့တော့ဥပဒေနဲ့ data တော့ကျွန်တော်နိုင်ငံမှာသိအားမရအောင်။အဲ့တော့နီးပညာနဲ့တားရင်ဒါမတားရင်ခုနကပြောတဲ့အဲလူတွေကဒါအောင်မြင့်တင်ရမယ်ဆိုတဲ့အသိစိတ်တွေနဲ့တားပေါ့နော်။နောက်တစ်ခုကတော့ pricing ပေါ့pricing ကလည်းခုနကလည်းတော့ချိန်နေတယ်အဲတော့ pricing ကိုလည်းကျွန်တော်တို့ကတက်နိုင်တော့ short ပေးလိုက်ရင်အဆင်ပြေမလားဘာလို့လဲ pricing ကရှော့လို့ရတယ်ဒီ digital platform ရဲ့အားသားချက်ကတော့ scaling effect ပေါ့အဲတော့ information ဆိုရင် scaling effect ဖြစ်တယ်အဲတော့ဥပမာကျွန်တော်တို့ကအခုစကားပြောလိုက်တယ်ကျွန်တော်အဲ့အားထုတ်ရတာကလူ90ကိုရောက်အောင်လုပ်ရတာဒါနဲ့ကျွန်တော်နောက်ထပ်လူရောက်ထောင်လုပ်ရတဲ့ဟာနဲ့ copy တစ်ခုချင်းစီမှာကျွန်တော်တို့ကဈေးကနည်းနည်းလေးပဲပုံများဘာလို့လဲဒါလေးကိုကျွန်တော်တို့က download ချပြီးဖြတ်လိုက်ရင်ဒါ upload လုပ်လိုက်ဆိုအကုန်လုံး download ချလိုက်ရင်အခုကျွန်တော်ပြောခဲ့တဲ့ဟာတွေကသူတို့ကရပါပြီအဲ့ဒီတော့ကျွန်တော်ကနောက်တော့တစ်ခေါက်ထပ်ပြောစရာမလိုစာအုပ်ကြတော့အဲ့ဒါမျိုးလုပ်စရာမလိုဘူးဆိုရင်တော့ဒီ print ပြန်လုပ်ရသေးတယ်ပုံနှိပ်တာနဲ့ဘာနဲ့ပြင်တယ်ပို့တာနဲ့ဘာနဲ့ဈေးကုန်နဲ့အချိန်ကုန်နဲ့ဆိုတဲ့အခါကျတော့ digital ပေါ်ရောက်သွားရင်တော့ပါလဲဆိုတော့အဲ့ဒီတော့ကိုကြက်တိကထပ်ကုန်မရှိတော့အဲ့ဒီတော့ဖြစ်တဲ့ဆိုရင်သူကအဲ့ပုံနှိပ်ခနဲ့မင်ကနဲ့တက်တာပါအဲ့တော့ပုံနှိပ်လုပ်ငန်းရှင်တွေဒီမှာရှိတော့သူတို့ကတော့စိတ်ကောင်းမှာမဟုတ်ဘူးပေါ့နော်ဒါပဲဒီခါကတော့ကျွန်တော်က digital ကြောင်းပြောတာဖြစ်တဲ့အတွက်အဲ့ဈေးတွေကနှုတ်လိုက်ရင်ခုနကကိုကြက်စိတ်ကရှော့လိုက်ရင်တော့မှဒါခုနကတုတ်ဝေတွေနဲ့စောက်ရေးတဲ့ပုံတော့ကျွန်တော်တို့ကြံနိုင်လေးတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခုအဲ့တော့အခုနောက်ဆုံးဆွေးနွေးရမှာကတော့ကျွန်တော်ဟို payment နဲ့သက်ဆိုင်တာပေါ့လေနောက်မှလည်းကျွန်တော်ကဒီတလုံးအနေနဲ့ payment အောင်လုပ်ထားဆိုတော့အဲ့ရကိလေကျွန်တော်ဆက်သွားခြင်းပေါ့အဲ့တော့လောလောဆယ် protection ကိစ္စလေးကိုတွားချင်တာပါလေအဲ့တော့ဟိုငါကာကွယ်တဲ့ဟာအကူကတော့ဒါဥပဒေတိုင်းဆိုင်ရာနဲ့အကာအကွယ်ကိစ္စကိုပြောတယ်နောက်တော့ moral ပေါ့နော်အချင်းချင်းကြားမှာဒါမလုပ်တင်ဘူးဆိုတဲ့ဟာမျိုးနဲ့တွားတာရှိတယ်နောက်တော့ညီပညာနဲ့ကာကွယ်ရရှိနောက်ဈေးနှုန်းရတဲ့ဒါအကာအကွယ်ပြင်းတဲ့နေရာတစ်ခုဆိုတာမျိုးထိုက်ကျွန်တော်ရအောင်ပေါ့အဲ့တော့ကျွန်တော်ကလက်တွေ့လုပ်နေတယ်ဟောပေါ့ကိုဝင်လိုက်ပေါ့နော်ဒါဟိုဝင်စင်းကလက်တွေ့လုပ်နေတဲ့အခါမှာဟုတ်လားအခုပြောရတဲ့အခါမှာဥပဒေရအကာအကွယ်ပြီးတဲ့ဟာတွေကအဲ့လိုဖြစ်သလားပေါ့နော်အခုရှိနေတာလုပ်ဖြစ်နေတာဆိုတော့ဒါတကွာကျွန်တော်တို့ကပဲအဲဒီညီပညာပိုင်းဆိုင်ရာကဝန်ကြီးကဘယ်လိုအကောင်အထည်လုပ်ထားလဲပေါ့နော်အဲ့ဒါမျိုးကျွန်တော်သိချင်တယ်ဒါတကွာကဈေးနှုန်းကိစ္စပေါ့ဒါဈေးနှုန်းကိစ္စဆိုတာဝန်နဲ့မတူတဲ့ challenge ပဲနော်ဆိုင်ရည်ရွယ်ကဒီမှာတစ်ဆောင်းထောင်းငါရောက်ရင် online ပေါ်မှာလည်းတော့ထောင်းငါရောက်ချင်နေတဲ့ဟာမျိုးရှိတယ်ပေါ့အဲ့ဒီ၃ခုပေါ့နော်ဒါနဲ့ခုနကပဲကိုကြီးညမှာတော့ဒါမလုပ်သင့်တဲ့ကိစ္စဆိုတော့တပိုင်းထားလိုက်ပြီးတော့ဝန်နဲ့အဲ့၃ခုပေါ့နော်ဥပဒေအရဘယ်လိုဖြစ်သလားအကောင်အထည်ရသလားညီပညာရဝန်ကြီးပါတုံးတာတဲ့အဲ့တော့ပါအထည်ကျဖြစ်တယ်နောက်တော့ဈေးနှုန်းကိစ္စကအခုပြောသလိုမျိုးတန်တဲ့ပုံလေးခက်မရှိဘူးအဲ့မှာဈေးနှုန်းချလို့မရဘူးလားပေါ့ဒါလေးပြောချင်ပါအာရေတော့ဥရိယကပဲပေါ့ဥရိယကပဲကြတော့ကျွန်တော်တို့ဒီမှာကစာရေးဆရာရဲ့ feeling ပေါ့လေကျွန်တော်တို့မြင်တာဥပမာစာအုပ်တွေကျွန်တော်တို့ပုံမှန် online မှာတွေ့တယ်အများကြီးပဲတကယ်တမ်းသိနေချင်ရှိတယ်အာကြောက်ကျွန်တော် feeling ပြောရင်သူတို့ကြောက်သွားမှာအဲကြောက်တယ်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လူချင်းလို့သူတို့စီမှာပဲလိုက်ရှာရတယ်အပြင်မှာရှာလို့မရတဲ့အားလေးတွေရှိတယ်အဲ့တော့အမှန်ဥရိယအကာအကွယ်ကိုပြောရရင်တော့စာရေးဆရာတွေကိုနိုင်ငံလည်းသူတို့စာကကပြန့်စီခြင်းတဲ့လို့သဘောတရားရှိတယ်ဗျာကျွန်တော်တို့ကနေမှာဥမာကျွန်တော်တို့ဆိုဈာခံဖြစ်သွားပြီဝင်စင်းနေတယ်ဝင်စင်းနေတဲ့ကြောင့်ဥမာဒီစာဘာမှာပို့ဆိုထားတယ်ဒီနေရာမှာဒီစာအုပ်တွေတွေ့တယ်ဖြတ်ပေးပါလို့ဆိုလို့ရှိရင်ဒီစာအုပ်တွေတင်လာတဲ့ post code ကိုတော့စာဘာ location ကို email ပို့လို့ရှိရင်ပြက်ကိုပြက်တယ်ချိန်နေတယ်အဲ့ဒါဒါပေမဲ့ကျွန်တော်တို့လုပ်လို့မရဘူး
တကယ်တမ်းကဒီစာအုပ်ရဲ့ mobile ဝင်ချီရဲ့စာရေးဆရာရဲ့ mobile ဝင်ချီတော့ဒါဥပဒေရသွားတာအဲ့ဒါကဒါစာရေးဆရာရဲ့တယောက်ချင်းစီသွားတာမျိုးဒါမှမဟုတ်ထုတ်ပြန်သွားတယ်သွားတာမျိုးလုပ်လို့ရတယ်ဒါပေမဲ့ဘယ်သူမှတော့ mic ကိုလုံးဝမပေါ့သို့တော့လောက်ခဲ့လို့ရှိရင်ပြောခံရမှာချိန်ပြီးတော့မပြောခံရင်နာမည်ဆိုးတစ်ခုဖြစ်သွားမယ်အစိုးရအနေနဲ့ဒါကြီးကိုလုံးမယ်ဆိုလို့ရှိရင်ကြတော့ကျွန်တော်အနေနဲ့ပြောရင်မလုံးစီချင်ဘူးဘာလို့မလုံးစီလဲခုနကကျွန်တော်ပြောဆိုရယ်မလိုအပ်တဲ့စာအုပ်တွေအကုန်ပြတ်သွားခဲ့မယ်ကျွန်တော်တို့စာအုပ်ဆိုင်တွေမှာရှာမရဘူးကျွန်တော်တို့စာကြည့်တိုက်တွေမှာဝင်လို့မရဘူးစာကြည့်ရတယ်ဘုံလုံးရောက်တာစာကြည့်ရတယ်ဘုရားတော်များမရှိဘူးပြပိတ်ထားတယ်ဗျာငှားလို့မရဘူးပြအဲ့မှာထိုင်ဖက်ဆိုတဲ့ပြဿနာလေအဲ့တော့လိုချင်တဲ့စာအုပ်ကတကယ်ရှားပါစာအုပ်ကျွန်တော်အွန်လိုင်းပေါ်မှာပဲရှိတယ်ကျွန်တော်တို့ program ပြန်ရှာနေရတယ်အဲ့တော့ဥရိယအကောင်ဝဲဒက်စာလို့ရှိရင်တော့ကျွန်တော်တင်ပြောတာအမှုပညာပစ္စည်းတစ်ခုကိုခုနဆရာပြောသလိုမှုတော်ဘူးကျန်နေထိန်းချောင်းပေးတာကအသင့်တော်ဆုံးဖြစ်မယ်လို့ထင်တယ်ဒါကအမှုပညာပစ္စည်းတစ်ခုလူတိုင်းရဲ့အလကားရပါမယ်ဝဲမဟုတ်ဘူးဒီအမှုပညာနဲ့ပတ်သက်တဲ့ creation တစ်ခုတန်လို့ရှိတယ်ဒီအမှုပညာဖန်တီးနေတဲ့လူတွေရဲ့ဘဝတွေအတွက်အားလုံးကပြန်ဖန်တီးဖို့အတွက်ကိုကူညီရမယ်ထောက်ပံ့ရမယ်ဆိုတော့စိတ်မျိုးလေးနဲ့အားလုံးကဒီမိုဘိုင်းဝင်ကိုတရားဝင်ဝယ်သုံးတာကိုလှုပ်ဆော်တဲ့ campaign ကတော့ပိုပြီးသင့်တော်မယ်လို့ထင်တယ်ဒါဥပဒေရပေါ့ဉာဏ်ပညာရကျွန်တော်တို့ဝင်စင်းမှာကျွန်တော်တို့လုပ်ထားပါတယ်ကျွန်တော်တို့ဝင်စင်းကဒီ software download လုပ်လိုက်တယ်ဒီ phone မှာပဲရှိနေတယ်ဒါပေမဲ့သူကဝင်စင်းရတဲ့ကျွန်တော်တို့က account base နဲ့ပေါ်တာဗျာ account base ဆိုတော့ကအမကတို့ Facebook account ပဲဖြစ်ဖြစ် Gmail account ပဲဖြစ်ဖြစ်အမကဝင်စင်းမှာ play လုပ်တာပဲဖြစ်ဖြစ်အခုကြိုက်တဲ့ဖုန်းကအခုအကောင့်နဲ့ဝင်ပြန်ဒေါင်းလို့ရတယ်။ဒါပေမဲ့အခုတခြားသူကို sharing လုပ်လို့တော့မရအောင်။တခြားသူ sharing လုပ်တာကဥမာဒါ50ငွေတင်မယ်ဒီစာအုပ်ငါဝယ်ထားတာပေးဖက်လိုက်မယ်ဆိုအခုဖုန်းပေးလိုက်မှပဲရမယ်။အခုအခုဖုန်းမပေးရင်အခုသူ့ဖုန်းနဲ့မှအခုအကောင့် login ဝင်ပေးလိုက်မှရမယ်။အခုအကောင့်ရှိနေသည်အခုစာအုပ်ဝယ်ထားသည်ကြိုက်တဲ့နေရာမှာ login ဝင်ပြီးတော့ဖတ်လို့ရတယ်။ပြန်ဝယ်ရမလို့ဒါ production ကိုသွားထားတာပြန်ပြီး sharing လုပ်လို့တော့မရ။ဒါပေမဲ့အခုကကျွန်တော်တို့ဘာတွေ့တာလဲဆိုတော့တကယ်တဲ့ကျွန်တော်ပြဿနာ secretion ပြဿနာဖြစ်နေတာစာအုပ်လို့ကိုဝယ်လိုက်တယ်ဝယ်ပြီးဝင်ခုနဆရာပြောလို့ပဲစင်နာရှိတယ်ဖတ်စီစဉ်တယ်ဖတ်စီစဉ်မှာလို့ secretion ရိုက်တယ်ရိုက်ပြီးဝင်ပြန်ပြီးတင်လိုက်တယ်ပြန်နေတယ်ပြန်ပြတ်သွားတယ်အဲ့ဒီပြဿနာတော့တချို့နေရာတွေမှာကျတော့စာရေးဆရာတွေကိုယ်တိုင်ကဒါမျိုးလုပ်တာလည်းကျွန်တော်တို့တွေ့ဘူးပါတယ်ကျွန်တော်တို့ဝင်စင်းကစာအုပ်ကိုပဲစာရေးဆရာကိုယ်တိုင်ပဲပြန်ပြီးဖတ်စီစဉ်လို့သူအပြင်မှာစာအုပ်ရှာမရတော့သူ့ပရိသတ်ကတောင်းတယ်တောင်းတဲ့ခါကျတော့ပြန်ပြီးပေးရတယ်ဒါကတော့အချိန်လေးတစ်ခုမှရှိတာပေါ့လေကျေးဇူးတင်ပါတယ်။နောက်စီးနှုံးကိစ္စတော့နောက်ပဲဟောပေးမန့်ကိစ္စတော့ပုံမှန်စက်ပြောနော်။ပေးမန့်ကိစ္စမှာစက်ပြောလိုက်အောင်။ဟိုရေးကြည့်တာကိုတရားကတိတ်ရေးကြည့်ရဲ့အစိမ့်ပဲရောက်လာပြီပေါ့လေ။အဲ့ဒါပူပရိဒီပိုင်းနဲ့ပတ်သက်လို့လည်းအကောကကျွန်တော်ရှိမှလည်းပြောမှုပေါ်တော့တယ်။ဒါတွတ်တော်နဲ့ပတ်သက်တဲ့တချို့ဟို support ဒီ app ပိုင်းက support လည်းဟိုဟိုအမိုင်းနဲ့ပုံပြီးလုပ်ခဲ့တဲ့ဟာလည်းရှိတယ်။ဟောဆိုလိုချင်တာအကောဥပဒေရလည်းပေါ်စက်ဝင်လာတဲ့တရားဖြစ်တယ်ပေါ့လေ။ဆိုတော့ဟိုဒီဆရာရှိမှဟိုဆရာစီသူနဲ့ဆရာဘုံနိုင်အောင်ပြောသွားတဲ့ဟာတော့လေးခုအဓိကပြောကြတယ်ပေါ့နော်ဈေးနှုန်းကိစ္စတော့နောက်ပတ်နေနောက် topic တစ်ခုမှထားခြင်းတယ်ပေါ့နော်တကူတော့ဥပဒေပေါ့နော်ဒါဥပဒေအနေနဲ့အဲတာဝန်မရဘူးဆိုတော့တေချာနေပေါ့လေတေချာနေအဲ့တခုရှိတယ်အဲ့တော့ဥပဒေကြောင့်ဆိုင်ရတယ်ဒါပေမဲ့အခုအနေနဲ့ဆွေးနွေးစီခြင်းနေနောက်တော့ဤပညာပေါ့နော်အဲ့ဒီပညာအနေနဲ့ကကျွန်တော်တို့ကဒီဘက်မှာဆန် account base လုပ်ပြီးတွားတာရှိရဲအဲ့ဒါသူ့ phone ထဲမှာပဲဒီ account ရှိရဲဟာဘယ်ဆက်မှာဘယ် device မှာပြပြဒီ account နဲ့ login လုပ်မယ်ဆိုဖတ်လို့ရတာရှိရဲမရအောင် share လို့မရဘူးဒါပေမဲ့အားနည်းချက်တစ်ခုအနေနဲ့ကျွန်တော် screenshot ရိုက်ပြီးတော့ကျွန်တော်တင်တယ်ပေါ့အားလုံးတို့တွေ့ရပါတော့ဒါကမှအားနည်းချက်လည်းရှိနေပါဘောလေအဲ့တော့ဒီပညာအဖြစ်ကောအခုတုံးနေဒီပညာညာအဲလုံလောက်မှုရှိကြလားပေါ့ဒါမှတခြား production ဘာလို့လုပ်ရမလဲပေါ့နော်အဲနောက်တော့ဥပဒေကြောင့်ဆက်ဘာလို့လုပ်ရနောက်တော့ငါတို့ကလည်း campaign လုပ်ဖာပြောပေါ့ဟဲ့လားကျွန်တော်တို့ဟို campaign တွေနဲ့ connection လုပ်ခဲ့ဖို့လည်းဟာလည်းရှိနေ10နှစ်လောက်ရှိမအောင်မြင်ဘောနော်ဟိုဒီ form ကိစ္စတွေမှာ campaign တွေနဲ့ပေါ့ကျွန်တော်တို့ကကိုယ့်နဲ့ကိုယ်ဘာလို့လုပ်ရမလဲပေါ့ digital platform မှာဒါ moral right ထိခိုက်တယ်ဆိုတာကိုဖြစ်အောင်ပေါ့အဲ့တုံးမှုတွေပြောချင်ပါတယ်ဈေးနှုန်းကိစ္စကိုပြီးမှမှာပြန်ဆွေးနွေးကြရအောင်နော်အဲကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းဟိုဥပဒေရ protection လောက်တာလေဒီကိုယ်စီရတို့ပြောသလိုမျိုးဟိုဟာနဲ့ကိုယ့်ရဲ့စိတ်ဓာတ်နဲ့ဝင်ကာဝယ်တာကိုပို့ပြီးတော့ဟိုအားသာတာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တွေ့ကြုံတစ်ခုကြည့်တာကကျွန်တော်တို့ဒီနည်းပညာဘက်မှာလည်းအဲ့ဒီပြဿနာရှိအားလုံးဒီဘက်တော့ကဟိုဟိုဟာရှိတောင်းလို့အလကားတောင်းလို့တုတ်ကြတာများတယ်အဲ free download ချပြီးတော့လုပ်ကြတာများတယ်ဒီ OS ကစားဟိုဒီလိုပဲခက်တဲ့ဒီနဲ့တော့ဝယ်ပြီးတထောင်နဲ့ဝယ်ပြီးတင်ပြနေရတယ်။အဲများတဲ့ခါကျတော့ဟိုကျွန်တော်အဲ့ဒီယူရီးယားမှာပေါ့နော်အဲ့ဒီတငယ်ချင်းတယောက်နဲ့သူနဲ့စကားပြောကြတော့သူကသူ့ကိုကျွန်တော်ပြောတာအဲ့တော့တော့ကျွန်တော်လည်းအဲ့လိုပဲပိုက်လိုက်ပြီးတုံးတာပေါ့နော်အခုတော့မတုံးပေါ့အဲ့ဒီတော့တုံးတော့ဆိုလို့ရှိရင်အဲ့ကမင်းဘာဖြစ်လို့အဲ့လိုမျိုးပတ်စံစည်းကြီးပေးပြီးဝယ်နေတာလဲမင်းတော့ဝယ်လိုက်ပါလားအဲ့ယူရီးယားမှာမရောင်းလားဆိုတော့အာရောင်းနေတဲ့အများကြီးပဲတဲ့အာတော့ဝယ်လို့ရှိရင်မင်းဖမ်းလို့လားဆိုတော့မဖမ်းဘူးလေဟာမင်းဘာဖြစ်လို့ဝယ်တာလဲဆိုတော့အရှက်ဆရာကြီးရဲ့ဆိုတော့အဲ့ဒါတော်တော်လေးကိုဟိုအရေးကြီးတဲ့အဆင့်တစ်ခုလို့ပြောရမယ်သူဒါတော့ဝယ်ရှက်စရာကြီးတယ်ဝယ်ဦးတယ်အဲ့ဒါဆိုရင်မင်းဝယ်တော့လွယ်လွယ်လေးလားဆိုတော့ဝယ်တော့လည်းလွယ်လွယ်လေးတယ်က
ချက်ချင်းဝယ်လို့ရတယ်ဆိုအဲ့လိုပေါ့နော်တို့လေကူမှုပိုင်းမှာလည်းတော့ဝယ်ယူမှုလေကူမှုပိုင်းမှာလည်းအရင်ဟိုဟာဖြစ်တယ်နောက်တစ်ခါမှာလည်းအဲ့ဒီရှက်စရာကြီးဆိုတဲ့ဟာတခုရှိရပါတော့ဒါကဟိုမော်ရဲကိုအရင်ကျွန်တော်တို့တိဆောက်အောင်မယ်ဆိုတဲ့ဟာတော့သိကြရတာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လိုပြောတော့လုံးဝဥပဒေရလွတ်ထားမှာလားအဲ့ဒါလည်းဟိုပြဿနာရှိရလို့ကျွန်တော်ထင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ digital ဟိုဟာကကျွန်တော်တို့ဒီ sound တုံး spread ဖြစ်တာ ਨੇ digital ကဟိုပြန့်နှံ့ဘူးကပိုကွာအများကြီးကွာတခြားစီအဲ့တော့အမေရိကန်နိုင်ငံလိုမျိုးမှာကြတော့သူက digital millennial app ကိုဟာမျိုးလိုရှိရဲသူတို့ကဘယ်လိုလုပ်လဲဆိုတော့တခုဒီကောင်တင်ထားပြီးဆိုတာ ਨੇ ကလင်းချင်းချင်းတန်းတော့ဘာမှပြောစရာမလိုချင်းချင်းဖြုတ်ချထားပြီးတော့ပြီးတော့နောက်ဆက်နေဆက်ပြီးဆောင်ရွက်တာလည်းရှိတယ်ကျွန်တော်အနေနဲ့ပြောရတော့ဥပဒေရ protection ရာလည်းရှိကိုရှိရမယ်လို့ထင်ဘာကြောင့်လဲဆိုတော့ပြန့်နှံ့တော့ဒါကကြောက်စရာကောင်းအောင်ဉာဏ်နဲ့အလေးထားလို့ဖြစ်တဲ့အခါကြတော့ဥပမာဒီဒီ copy တခုဟာအဲ့မှာ online ပေါ်ရောက်သွားခဲ့တာ ਨੇ ချင်းချင်းတန်းပြီးတော့တားနိုင်တဲ့စီနိုင်တဲ့အလေးထားမျိုးတခုကတော့တိဆောက်ဖို့လိုအပ်တယ်လို့ကျွန်တော်